Alo be nè sát thế nào nó nên làm sao để cái mà thì ai bạn xem biết được phía sẽ nằm ở đó đâu chẳng có sự việc chỉ có bù do phun nhầm mà sập rồi trả phá số Nam mô Tassa Bhagavato Arahato Samma Sambuddhassa Nam mô Tassa Bhagavato Arahato Samma Sambuddhassa Nam mô Tassa Bhagavato Arahato Samma Sambuddhassa Nên từ nên làm nhà lâu mình là ba thì nên là thao sẽ được con em cô là vậy là sẵn đấy ngoài ấy nên đấy từ đây mình bắt đầu sau sau mình na này ngã sẽ to từ đi bài bỏ nó thì anh thấy là khama samadhi ba ja maya ra le pi do pinya ni ne ji me so do po yin po ra ko ba ja ma ti da le po no da ne pat tat pi ko pian le thong da de khama Tadha Wariya Tati Tamati Pinya so pi do indri 5 ပါးထက်က ဘာတွေများရောနေလဲဘာတွေများပေါ်နေလဲပေါ့နော်အဲ့ဒီထဲမှာပေါ့နော်တခုခုပို့လို့မရဘူးတတ္တလွန်ခဲ့တာနဲ့ဒီပြန်နဲ့သမာဓိကမရပြန်ဘူးအဲကြောင့်တတ္တကိုလျှော့ပြရတယ်တတ္တကိုလျှော့တဲ့အခါမှာတတိနဲ့လျှော့ရတယ်တတ္တနဲ့ပညာကိုတော့ညှိရတယ်ဒါဆိုဗမာတွေကတတ္တသိအားကောင်းတာဗျပညာအားနည်းတတ်တယ်တတ္တအားကောင်းရင်ပညာအားနည်းတယ်ပညာအားကောင်းရင်တတ္တအားနည်းတယ်တတ္တနဲ့ပညာကိုညီမျှအောင်ဆိုတော့တတိနဲ့ညှိပေးရတယ်ကြည့်အောင်တတ္တိန်တွေနဲ့ပညာတွေကိုညီမျှစေခြင်းတတ္တနဲ့ပညာကိုညှိကြည့်မယ်ပေါ့နော်တတ္တအားကောင်းပြီးတော့ပညာအားနည်းတဲ့သူဟာအချီနေသောပုဂ္ဂိုလ်ကိုယုံကြည်တတ်တယ်ထင်ယူတတ်တယ်ဘာမှမဟုတ်တာကိုလည်းပဲအဟုတ်ထင်တတ်တယ်တတ္တလွန်ခဲ့ရင်ပေါ့နော်ဦးဇင်းတို့သာသနာမှာဆိုရင်တရားသံဃာယနာ၃ပါးအပြင်ပေါ့သီလသမာဓိပညာကိုပုံစံမျိုးနဲ့ဖြည့်ကျင့်နေတဲ့ပုဂ္ဂိုလ်တွေရှိတတ်ပါတယ်တတ္တသမားကြတော့အမှားမှန်ကိုမဆင်ခြင်ဘူးမြင်မြတ်တယ်ကောင်းမွန်တယ်ဆိုရင်နောက်ကနေတော့အုံနဲ့လိုက်ဖို့ဘာမှမမလေးဘူးဒါကတော့တရားထိုင်တာမဟုတ်သေးပါဘူးတရားမထိုင်ခင်မှာကလေးကတတ္တလွန်ကဲနေပြီဆိုရင်ပညာနဲ့တော့လေအချီနေသောပုဂ္ဂိုလ်ဘာမှမဟုတ်ပဲနဲ့လေအဟုတ်ကြီးထင်တတ်တယ်ပြီးတော့မစိုးစမ်းမစင်ချင်းမနဲ့ကြည်ညိုနေတတ်တယ်ရှိလားမရှိလားမသိဘူးကိုယ်စိတ်ထဲမှာတော့သဘောကျရင်ဘာမှမဆိုဖြစ်တာပဲပြီးတော့ကြည်ညိုစရာမဟုတ်တဲ့အရာကိုလည်းပဲကြည်ညိုနေတတ်ပြန်တယ်ဘာမှမဟုတ်တဲ့ဟာကိုလည်းပဲအဟုတ်ထင်ပြီးတော့ကြည်ညိုနေတာမျိုးတတ္တပညာကြတော့စူးစမ်းဆင်ခြင်တာဟုတ်ဒါကြောင့်မို့ပညာအကောင်းတော့တတ္တအားနေတဲ့ပုဂ္ဂိုလ်ကြတော့ကောက်ကျစ်စင်လဲတယ်ကောက်ကျစ်စင်လဲတဲ့ဆိုတာကလူတွေကိုတတ္တရုံးမာတာတသက်ပြောတာမဟုတ်ပါဘူးသူတို့ခေါရမဗုဒ္ဓဟောတာတရားရှိတယ်စေတနာဟံဘိကဝေကမ္မံဝရာမိစေတနာကိုငါပြကံလို့ဟောတယ်ကောင်းတာလဲစေတနာပဲမကောင်းတာလဲစေတနာပဲပညာသမားကြတော့သူကစာပြတက်နေတယ်ပြီးတော့တောတန်နဲ့ဘုဒ္ဓရာရှိတယ်ဆိုတော့လေသူကဘာပြောလဲဆိုတော့ဒါနဆိုတာပေးစံမလိုပါဘူးစေတနာကောင်းရင်ကံကောင်းတယ်လို့ဘုရားဟောထားတာပဲသူမစင်စားမိတာပေါ့နော်သူစင်တော့စေတသိက်25ပါးရှိတယ်ကုသိုလ်စေတသိက်ပေါ့နော်သောပနာစေတသိက်က19ပါးဝိရိယ3ပါးအပ္ပမညာ2ပါးပညာ1ပါးအဲ့ဒီပညာမှန်ကန်စွာသိတဲ့အခါမှာတတ္တကိုရှင်းတဲ့တင်ကိုတင်ရတယ်တတ္တနဲ့ပညာမပါဘဲနဲ့မှန်တဲ့လို့တခုမလုပ်ဘူးမှန်တဲ့စကားတခုမပြောဘူးဟုတ်ပြီတတ္တရှိရင်အလောဘပေးတတ်ပါတယ်ပြီးတော့တတ္တရှိရင်အဒေါသမေတ္တာပို့တတ်ပါတယ်ပညာသမားကြတိုင်းလို့မဟုတ်ဘူးစေတနာကောင်းပြီးတာပဲလေဒါနဆိုသွားလို့ဆရာမမလို့တာစေတနာထိုင်ပြီးပြီလေဒါနဆိုတဲ့သဘောတရားကအလောဘမလို့ခြင်းဘူးမလို့ခြင်းတာဘာလို့မှာပေးရတာပေါ့
မပေးဘဲနဲ့စူးထားတဲ့ပစ္စည်းကိုငါမလို့ခြင်းလို့စူးထားတယ်ပြောဘယ်သူ့ရုံမှာလဲဗျမလို့ခြင်းပေးရမှာပေါ့ဒီတိုင်းပဲအာဒေါသမရှိဘူးဆိုပြီးတော့ဒီတိုင်းထိုင်လို့မရဘူးဒေါသမရှိကြအောင်ပြရတယ်မေတ္တာပို့ပေးတာမျိုးပြီးတော့ချိုးသားတဲ့စကားကိုပြောတာမျိုးပြီးတော့သီးခံခွင့်လွှတ်တာမျိုးလုပ်ရတယ်ဗျပညာသမားကြအဲ့လိုမဟုတ်ဘူးဟိုစေတနာအဓိကပဲလေစေတနာအဓိကပဲလေအဲကြောင့်သူကဘာပြောလဲဆိုတော့ဆေးကြောင့်ဖြစ်တဲ့ယောဂကိုရခက်တယ်လို့ပဲယောဂပြောက်ချင်လို့ဆေးစားတယ်အဲ့ဒီဆေးကြောင့်ဖြစ်တဲ့ယောဂသိကိုရခက်တယ်ဒီတိုင်းပဲဗုဒ္ဓဝါဒနဲ့ပတ်သက်ပြီးအမှန်သိကျင်လို့ပညာသင်လိုက်တယ်အဲ့ဒီပညာသင်ပြီးတော့မှန်မှန်ကန်ကန်မကျင့်မဲ့နဲ့တတ္တရော့ပြီးတော့ပညာပိုနေတဲ့ဒီလိုသိကြောက်စရာကောင်းတယ်လူတဲ့ပုံကိုယ်တွေလည်းအပြည့်ပြောလို့ပြောမင်းတို့မှားနေတာတကယ်တတ္တရေးကြည့်တာမဟုတ်ဘူးပညာရေးကြည့်တာအဲ့လိုမျိုးတကယ်တော့အားလုံးရေးကြည့်တာကြီးပါပဲနော်ဒါကြောင့်မို့တဲ့တတ္တနဲ့ပညာနှစ်ပါးကိုညီမျှစေရပါမယ်တဲ့ယုံကြည်တာမှန်တယ်ဒါမဲ့သွားတယ်မသွားစဉ်းစားရတယ်အခုကာလဆိုရင်သိတဲ့အတိုင်းပဲဗျာကိုဘက်ကတားဖြစ်နေတဲ့ကာလစင်ကာပူမှာဆိုရင်တော်တော်လေးကိုပြန်ဖြစ်နေတာတွေ့ရတယ်စင်ကာပူဆိုတာတုတ်တယ်ပြီးတော့လေအစိုးရကတော်တော်လေးလုပ်ပေးနိုင်တဲ့နိုင်ငံပြီးတော့ဥပဒေကလည်းတော်တော်လေးချမှတ်ထားတာဒီကြတဲ့အခါတောင်မှလေတားကူတာဗမာနိုင်ငံမှာလေတတ္တကိုအကြောင်းပြပြီးတော့လူစုလူတွေတိတ်လောက်တာပဲလုပ်လေငါတို့ဖျားဖူးတာပဲတရားထိုင်တာပဲဖျားဖူးတာတရားထိုင်တာမှန်တယ်ယောဂါကလေဖျားဖူးတဲ့ကံကိုမတားဘူးဘုံလုံးမထင်နဲ့ယောဂါပြည့်သေးမှာပဲဒါကြောင့်မို့လူစုလူဝေးမလောက်ပါနဲ့ဆိုရင်မလောက်ရဘူးတတ္တဓမ္မကြတော့လုံးရင်ဘာဖြစ်တော့ကွာကုသိုလ်ပဲကောင်းတာပေါ့မှန်တာပေါ့ကုသိုလ်ကကောင်းတာဟုတ်တာပဲလေဒါပေမဲ့လုံးတယ်မလုံးတယ်သွားတယ်မသွားတယ်စဉ်းစားရတဲ့ဒါပညာခေါ်တယ်ဗမာတွေကသူတို့ယုံပြီးဆိုရင်မစူးစမ်းမစင်ကျင်ပဲလောက်တတ်တယ်အဲကြောင့်သတ္တလွန်ခဲ့တဲ့အခါမှာပညာနဲ့မထိန်ရင်ဒီလိုကလေဘယ်သူစကားမှနားမထောင်တော့လောက်ချင်တာလောက်တာအဲ့လိုတော့ပြောရင်မင်းတို့ကဘာသာဖြတ်နေတာမင်းတို့ဘာသာမကူကြတဲ့ပုံကိုလားဖះရှိခိုးတာပဲတရားနာတာပဲဘာဖြစ်တာမှန်လို့ဖះမရှိခိုးနေမဟုတ်ဘူးရှိခိုးပါတရားမနာနဲ့မဟုတ်နာပါဒါပေမဲ့အချိန်ခါကိုသုံးသပ်ဆင်ခြင်တတ်တဲ့ဉာဏ်ရှိရတယ်။ဘာမှအားနေအဲ့ဒါယောဂဖြစ်ကြည့်ကိုပါကဲပါပြောအောင်မှာပြီးတော့အောက်ဆီဂျင်မရလို့ဟိုလိုကမကူဒီလိုမကူပြောအောင်မှာအဲ့တတ္တသမားတွေပဲ။ဒါကြောင့်မို့တတ္တလည်းမနှောစင်းနဲ့ပညာလည်းမနှောစင်းနဲ့တတ္တနဲ့ပညာကိုညှိပေးရမယ်။ဒါကြောင့်မို့သူကတတ္တနဲ့ပညာနှစ်ပါးကိုညီမျှစေရမယ်။ကိုယုံကြည်တာတော့ဟုတ်ပါပြီ။ငါယုံတာကပုဂ္ဂိုလ်ယုံတာလားသို့မဟုတ်တရားကိုယုံတာလားတရားဆိုတာကုသိုလ်နဲ့အကုသိုလ်နှစ်မျိုးပဲရှိတာဘလောက်ပဲငါကပုဂ္ဂိုလ်ကိုပိုးကွယ်တဲ့ပြောဒီပုဂ္ဂိုလ်ဒီဒုစရကိုပြောဆိုလောက်ကန်နေမယ်ဆိုရင်ညီညွတ်မဲ့ပုဂ္ဂိုလ်မဟုတ်ဘူးဒါပညာလိုက်တာလေတချို့အဲ့လိုမဟုတ်ဘူးငါတို့နဲ့ယဉ်နေတာပဲလေကိစ္စမရှိပါဘူးအကုသိုလ်မှာယဉ်နေတယ်ဆိုတာရှိလို့လားဗျကုသိုလ်မှာလည်းယဉ်နေတယ်ဆိုတာမရှိဘူးလို့သူသာရမှာပဲအဲ့ဒါကိုလေးပဲပြောရမှာပေါ့တော်တော်လေးခက်ပါလေဦးဇင်းတို့နိုင်ငံလောက်ဖျားများတာဦးဇင်းတို့နိုင်ငံပဲရှိတယ်အဲ့ဒီဖျားကျူဖျားเจ้าမှာပဲလောက်ချင်လို့သွားချင်သွားနေကြတာပဲကိုတော့တတ္တတရားနဲ့လောက်ခဲ့တဲ့အရာကိုပညာမဲ့တဲ့ပုဂ္ဂိုလ်ရောက်လာပြီဆိုရင်အကုသိုလ်တိုးတတ်တယ်ဗျအဲဒါဆွတ်ပြောမလို့ရဘူးသူများတော့မသိဘူးဗျဒါဘယ်သူကမှအပြည့်ပြောတာမဟုတ်ကိုယ်ဆန္ဒနဲ့ကိုယ်ပေါ့နော်ဦးဇင်းတကရဲ့ဦးဇင်းကိုရှောက်တယ်ရှင်ဗျာဒီကြောင့်မတခုခုလိုနေသလိုပဲဘာလိုနေတာလဲလို့မေးကြည့်တဲ့ခါမှာပေါ့နော်ဇေဒီတဆူလောက်တဲဖို့လိုအပ်တယ်ကြွေးမိလိုက်ရမှာတခိုင်းလှူမှလားတဲထားတဲ့ဇေဒီတွေအများကြီးဝင်းပြောင်းနေအောင်ရင်လုပ်လိုက်အောင်တဆူတလေးပဲဝင်းပြောင်းတာတော့ခက်ပါလေပညာမရှိတဲ့ပုဂ္ဂိုလ်တွေကလေတတ္တနဲ့ဆိုရင်အရှိကိုပဲထောင်ထားလေရှိတယ်ပညာတသက်ဆိုရင်မရှိလေကောင်းလေပဲရှိလဲရှိရမယ်များလဲမများအောင်ဖျက်ဖူးသွားပါပြီတဲ့မေ့ကြောသူတို့စိတ်တက်ကိုကုသိုလ်စိတ်နဲ့သွားလာလာပြောရင်လည်းအပြစ်ပဲပြောလိုက်တယ်မတည်ဘူးသူတို့ရဲ့တွေးထဲမှာပေါ့နော်
空一对张台比是别的门路，他们这边西南的，对面带他的别个往进就跑，不是谁过来嘛不喏，第别个有过了进就路时候就来的，好吧比，那他不都变不来，这些多的干嘛要第别个嘛年多年嘛呗嘞，要嘛不是那没西吧不，是那没西的了好淡薄，过了他那没西不么干不啦。ကျောင်းမှာရှိတဲ့ဘုရားတော်မှာစောင့်အောင်မဖို့ပဲနဲ့နောက်ထပ်ဘုရားတဆူတည်ဖို့ဆိုတာမဖြစ်နိုင်ဘူးဦးဇင်းတို့စိတ်ကူးမရှိဘူးသီလသမာဓိပညာဆိုတာဦးဇင်းတို့ရုပ်တုမှရှိတာမဟုတ်ဘူးပညာနဲ့ဖော်ယူရတယ်ဒါပေမဲ့ရုပ်တုမရှိရင်လည်းပဲသီလသမာဓိပညာကိုယုံကြည်မှယုံတာဒါကြောင့်မို့များစရာမလိုဘူးကောင်းမွန်ပြီးမှန်ကန်ဖို့လိုတယ်ဒီနေ့တစ်ချိန်ကြရင်အာဖဂန်နစ္စတန်မှာလိုပဲအဲ့ဒီစီတီကြီးကိုတော့အဲ့ဒီရုပ်တုကြီးကိုဘုံနဲ့ခွဲတာမျိုးကြုံလာပါလိမ့်မယ်အဲ့ဒီချင်းကြရင်ခံနိုင်ရှိပါမလားလေ့ကျင့်အောင်ရှင်ပြရဲ့အဲ့တော့တွေးစရာလို့လားပညာသမတွေးဖို့လိုတယ်တရသမမတွေးဘူးမတူဘူးဒါကြောင့်မို့တရားထိုင်မထိုင်ဘဝပြတ်တဲ့ခါမှာကိုယ့်ကိုပြန်မေးကြည့်ပါငါယုံကြည်မှုလွန်ကဲနေတာလားသို့မဟုတ်သိမှုလွန်ကဲနေတာလားသိမှုလွန်ကဲလည်းပဲဘယ်သူကမှပြီးမဆိုင်ဘူးနော်သူလုပ်ချင်တာလုပ်တတ်တယ်ယုံကြည်မှုလွန်ကဲလည်းဘယ်သူမှပြီးမဆိုင်ဘူးလုပ်ချင်တာလုပ်တတ်တယ်ဒါပေမဲ့မှန်တာမဟုတ်ဘူးမှားတာကြီးပဲအဲကြောင့်ဘုရားပြောတယ်တတ္တမလွန်ရဘူးပညာမလွန်ရဘူးတတ္တနဲ့ပညာကိုညံလို့ရမယ်ဒါကြောင့်မို့အင်္ဒြေနှစ်ပါးညီနေမယ်ဆိုရင်ကျင်ညိုတဲ့ကျင်ညိုထိုက်တဲ့နေရာမှသာကျင်ညိုတာတဲ့အပွေမလို့အလွေမလို့လူတွေလေအောစရတော့ကောင်းသားလေဒီဖျားတရားတန်ခါရဏသုံးပါးထဲမှာပေါ့နော်ဖျားကိုဘာဖြစ်လို့အသေးအံမယုံကြည်ကြတာလည်းမသိဘူးဖျားကိုအသေးအံမရှိခိုးကြတာလည်းမသိဘူးပြောတာပေါ့နော်တရားကိုလည်းဒီတိုင်းပဲတရားကိုကျင့်ရင်ကိလေသာကင်းတယ်ဆိုသူတို့သိတော့သိတာပဲဒါပေမဲ့လေဘုန်းကြီးတွေကိုကြောအသေးအံကိုကြည်လို့တာဗျာကိုလည်းဘုန်းကြီးပါပဲမကြည်ညိုနဲ့ပြောတာမဟုတ်ဘူးမလွန်စေရဘူးလေဒါပေမဲ့ဖျားဆိုတာဘာပဲပြောသံကောင်ဝေးခဲ့တာဗျသားတော်ဒီလောက်ချင်းအဖေကိုချစ်ရမှာပေါ့အဖေကြတော့ဘေးမှာထားသားကိုတော်ခက်ပါလေအစီရတာပေါ့နော်အဲ့လိုပြောနေမကောင်းပြန်ဘူးတတ္တများတဲ့ပုံကိုယ်တွေနေတဲ့နေရာမှာကြိုးကြောင်းစီလိုတဲ့စကားပြောရင်လေဝေဖန်ခံတယ်မင်းကဘာမို့လို့လဲပေါ့ဘာမှမဟုတ်ပါဘူးဗျဝန်ခံထားပါတယ်ဘာဆိုဘာမှမဟုတ်ပါဒါပေမဲ့ဦးဇင်းတို့သင်ထားတဲ့စာထဲမှာတော့တတ္တပညာပဲဒီတတ္တနဲ့ပညာလုံလို့မရဘူးလို့လည်းမရဘူးဆိုတော့သိထားပါတယ်ဘာနဲ့ညှိမှလဲတတိနဲ့ညှိရတယ်ဒီစက်ကြည့်ရတယ်ငါတတ္တလုံးနေတာလားတတ္တလုံးတော့အကဲပူတယ်အမှန်ဖြတ်လူးနေတယ်မကောင်းပါဘူးဟုတ်ပါပြီဟုတ်ကိုတော့ဆင်မပြေဘူးပေါ့နော်အဲ့မျိုးအဲကြောင့်မို့တရားလဲမရနိုင်ဘူးကုသိုလ်ဖြစ်ဖို့လည်းမလွယ်ဘူးတတ္တကတော့ကုသိုလ်စိတ်ပဲပညာလည်းကုသိုလ်စိတ်ပဲဒါပေမဲ့လှုပ်တယ်လွယ်သွားတတ်တယ်နော်အဲ့ဒါကြောင့်တတ္တနဲ့ပညာကိုညီမျှအောင်ကြိုးစားပါမေးဘူးတယ်1980 1991ပြီးတော့2000ပြီးတော့တမာတိနဲ့ဝိရိယတမာတိအားကောင်းတယ်ဝိရိယအားနည်းတဲ့ပုဂ္ဂိုလ်ကိုကြတော့တဲ့ပြင်းချင်းကိုယ်သစ္စာတရားကလွှမ်းမိုးတယ်တဲ့ဟုတ်တယ်တမာတိအားကောင်းတယ်အောင်ဆိုင်ဝင်ဆိုင်တယ်ဒါပေမဲ့ဝိရိယမပိုင်ပြလို့ပြီးလာတယ်အလုပ်တစ်ခုတည်းကိုကြားမလုပ်ချင်ဘူးအဲ့ဆိုနောက်တစ်ခုလုပ်ချင်တယ်နောက်တစ်ခုလုပ်ချင်တယ်အဲ့ကြောင့်တမာတိအားမကောင်းရဘူးတမာတိမရှိအောင်ပြောတာမဟုတ်တော့ရှိရမယ်ဒါပေမဲ့တမာတိအားလုံးဝကောင်းတာမျိုးမဖြစ်စေရဘူးဘာဖြစ်လို့ဆိုတော့တမာတိကပြင်းတဲ့အဖို့ရှိလို့တမာတိဟုတ်တယ်အောင်နဲ့စားရလို့ကြည့်နေကြိုင်ပြင်းတာဗျာလူတွေကိုကြည့်လိုက်အလုပ်ကိုလေဒီလုပ်ကိုတသက်လုံးလုပ်တာမရှိဘူးအထူးအားဖြင့်အလုပ်သမားတွေဒီလုပ်ငါကျွမ်းကျင်သွားပြီပြင်းတယ်ဘာလို့အောင်ဆိုင်မှပြင်းသွားတာနောက်လုပ်တစ်ခုပြောင်းမယ်စင်ကာပူဆိုအဆိုးဆုံးမလေးအလုပ်ကိုလေပြောင်းလိုက်တာလုပ်တဲ့မို့အိမ်နဲ့ဒီတိုင်းပဲပေါ်စင်မနေချင်းတရားဆိုမနေချင်းဘာဖြစ်လို့ဆိုတော့တမာတိဟာပြင်းတဲ့သဘောရှိလို့ဟုတ်တယ်သူကငြိမ်ပြီးနေရတာမကြိုက်ဘူးဟုတ်ပြီနော်ပြီးတော့ဝိရိယအကောင်းတဲ့တမာတိအားနဲ့တဲ့ပုံကိုကြတော့တဲ့ပြန်လို့ဩရစတရားကလွှမ်းမိုးတယ်တဲ့
ဘာကိုမှကြိုးစားမှုမရှိတဲ့ပုံကိုတယောက်ကြတော့စိတ်ကလွင့်သွားတတ်တယ်ဘာဖြစ်လို့ဆိုတော့ဝိရိယပြန်လွင့်တဲ့အဖို့ရှိလို့ဝိရိယဆိုတာကစိတ်ကလွင့်သွားတတ်တယ်ပြေးနေတဲ့လူကိုကြည့်လိုက်ဘာမှဂိမ်းမဆိုင်တော့သူပြေးတာပဲဂိမ်းဆိုင်တယ်ဒါကြောင့်မို့ဘေးနားမှာဘာတွေ့ကြလဲသူဂိမ်းဆိုင်ကိုမှတ်တိုင်ပတဲ့ကိုကြော်လာလဲဂိမ်းမဆိုင်ကိုသူပြေးဖို့ပဲစိတ်ကူတာဟုတ်ပြီနော်ဒါကြောင့်မို့တဲ့တမာတိနဲ့ဝိရိယကိုညီမျှနေစေရမယ်တဲ့တမာတိကလွန်ရင်ပြင်းတတ်တယ်ဝိရိယကလွန်ရင်ပြင်းတတ်တယ်ပြင်းပြီးပြက်ရင်ငိုက်ပြီးအိပ်ဖို့ကြံတော့တယ်ဒါကြောင့်ငိုက်လည်းမငိုက်စေရဘူးပြီးတော့ပြင်းလည်းမပြင်းစေရဘူးငိုက်တတ်တာကဝိရိယအားနဲ့လို့ပြင်းတတ်တာကတမာတိအားနဲ့လို့ယောဂီတွေတရားထိုင်တဲ့အခါမှာဘာဖြစ်လို့ငိုက်တာလဲဝိရိယမဆိုင်လို့ပြင်းတာဘာဖြစ်လို့ငိုက်မှာပဲဟုတ်ပြီနော်အဲ့ဒါကြောင့်တရားအထုတ်တဲ့အခါမှာကိုယ့်ကိုပြန်စစ်ပါကိုယ့်ကိုယ်စေဝိပဿနာဖြစ်ဆိုကြာဘူးနေတာပဲဒါပေမဲ့သူများစစ်တာပဲကိုယ်ကစောင့်နေတာကိုယ့်ကိုပြန်စစ်ရတယ်ခန္ဓာကိုယ်နာတဲ့ယောဂကိုကြတော့ဆရာဝန်တွေကုပေးတယ်ဒါပေမဲ့ကိလေသာနာတဲ့ယောဂကိုတော့ကိုယ်ဉာဏ်နဲ့ကိုယ်ပြန်စစ်ရတယ်တရားထိုင်တယ်ဆိုတာကိုယ်မှာဖြစ်နေတဲ့စိတ်ကိုကိုယ်ပြန်ကြည့်တာဟုတ်ဗျနော်ဒါလည်းမေးဖို့တယ်1989 1996 254မှာဒီလိုမျိုးအိန္ဒြေနှစ်ပါးညီမျှနေမယ်ဆိုရင်သမာဓိတရားကပြည့်ရတဲ့ဘုမှာမကြောက်တော့ဘူးသမာဓိအာယုံဆိုင်နေလို့ပြည့်နေဆိုမရှိဘူးတဲ့ဝိရိယလည်းပဲပြန်လွင်ခြင်းအဖို့မှာမကြောက်တဲ့အတွက်တဲ့ကောင်းတဲ့ကြိုးတရားကိုဖြစ်ပေါ်စေနိုင်တာပေါ့တဲ့ပြင်းလည်းမပြင်းဘူးပြီးတော့အာယုံလည်းစိုက်တယ်ဒီလိုမျိုးတတ္တနဲ့ပညာသမာဓိနဲ့အိန္ဒြေတွေညီမျှဖြစ်နေမယ်ဆိုရင်မကြာခင်အပ္ပနာပေါ်ခြင်းဆိုတဲ့အကျိုးကိုရရှိမှာပေါ့တဲ့အပ္ပနာလို့ပြောရင်နှစ်ခုကြည့်မယ်ဇန်ရဲ့မဲ့ရဲ့ဇန်တရားကိုလည်းပဲအပ္ပနာခေါ်ပါတယ်မဲ့တရားကိုလည်းအပ္ပနာခေါ်ပါတယ်လိုချင်တဲ့အရာကိုရချင်တယ်ဆိုရင်လောမဲ့အရာကတော့တတ္တနဲ့ပညာဝိရိယနဲ့သမာဓိကိုညှိပေးပါဟုတ်ပြီနော်ဒါဆိုကိုယ်တရားကျင့်တဲ့အခါမှာဘယ်ဟာကိုပိုအားထားသင့်တယ်လဲအမှသူပြောပြရတယ်သမထဘာဝနာကိုပွားများတဲ့နေရာမှာကျတော့တတ္တနဲ့သမာဓိအားကောင်းဖို့ဆိုပါတယ်တနည်းအားဖြင့်သမထဘာဝနာကိုအထုတ်တဲ့ယောဂီပုဂ္ဂိုလ်ကတတ္တအားကောင်းရင်တင့်တော်တာပေါ့တဲ့ဒီလိုမျိုးသမထဘာဝနာအလုံးမှာတတ္တတရားအားကောင်းမယ်ဆိုမြတ်စွာဘုရားရှင်ဟောတော်မူထားတဲ့အစဉ်အမချော့ဧကံပြည့်စုံမယ်လို့ယုံကြည်မှုတွေဖြစ်ပေါ်ပြီးတော့ကမ္မထအာယုံကိုစူးစူးဆက်ဆက်ရှုမှတ်ပြီးတော့အပ္ပနာသို့လှိမ့်မြန်စွာရောက်ခြင်းကြိုးရှိတယ်သမထကိုအထုတ်တဲ့အခါမှာတတ္တရှိဖို့လိုတယ်တရားဟောတာမလွယ်ဘူးအဲကြောင့်ငါတို့လုပ်ကိုလုပ်ရမယ်ခြာကွာလို့လုပ်လို့ရပါတယ်အဲဆိုရင်မြင်မြင်ဆက်ဆံဇံရတာပေါ့တဲ့ပြီးတော့သမထဘာဝနာကိုအထုတ်တဲ့ယောဂီပုဂ္ဂိုလ်ကသမာဓိအားကောင်းရင်တင့်တော်တာပေါ့တဲ့ဘာဖြစ်လို့ဆိုတော့သမာဓိအားကောင်းရင်အပ္ပနာသို့လှိမ့်မြန်စွာရောက်နိုင်တယ်ဟုတ်တယ်လေဥပ္ပစရသမာဓိအပ္ပနာသမာဓိဆိုတာသမာဓိမရှိရင်ဘယ်လို့မှဇံပြဘူးလေဇံလို့ချင်းတတ္တနဲ့သမာဓိအားကောင်းပါအဲ့လိုမဟုတ်ရင်မဲ့ဖို့လို့ချင်းလာပြီဝိပဿနာဘာဝနာကြတော့ပညာအားကောင်းဖို့လိုတယ်ဝိပဿနာကိုအားထုတ်တဲ့ယောဂီပုဂ္ဂိုလ်ကပညာအားကောင်းရင်အထူးတင့်တော်တာပေါ့တဲ့ဘာဖြစ်လို့ဆိုတော့ဝိပဿနာကိုအားထုတ်တဲ့ယောဂီပုဂ္ဂိုလ်ကပညာအားကောင်းရင်အနိစ္စစတဲ့လက္ခဏာထုတ်ထင်သိဖို့လွယ်ကူတယ်ဒါကြောင့်တတ္တရှိကိုရှိရမယ်ပညာရှိကိုရှိရမယ်ဒါပေမဲ့ဘယ်နေရာမှာဥစားပေးမလဲသမထပွားများအထုတ်တဲ့ကမှာတတ္တဥစားပေးပါဝိပဿနာအထုတ်တဲ့ကမှာပညာကိုဥစားပေးပါအဲဆိုဥစားမှာရှိရမှာတတ္တလည်းရှိရမယ်ပညာလည်းရှိရမယ်များသောဖြင့်တတ္တရှိကြတယ်ပညာမရှိကြဘူးပညာမရှိတော့ဗျာကိလေသာမတတ်နိုင်ဘူးတတ္တကကိလေသာတတ္တမဟုတ်ဘူးသူကတတ္တယတရတိဩဂံကာမောကမောကဒိဋ္ဌောကအဝိဇောကဆိုတဲ့ဩဃကိုကူးတဲ့နေရာမှာအသုံးချလို့ရတဲ့အရာဩဃခေါ်တဲ့ကိလေသာကိုတတ်ပြတာမဟုတ်ဘူးဒါကြောင့်မို့တတ္တရှိရမယ်ပညာလည်းရှိရမယ်ဘယ်နေရာမှာပို့တော့မလဲသမထအထုံးတော့တတ္တကိုပို့ပြီးသုံးပါဝိပဿနာအထုံးတော့ပညာကိုပို့ပြီးသုံးပါတဲ့သမာဓိနဲ့ပညာကိုညီမျှစေခြင်းသမထဘာဝနာလုံးမှာဖြစ်ဖြစ်ဥပဒနာလုံးမှာဖြစ်ဖြစ်သမာဓိနဲ့ပညာနှစ်ပါးညီနေမယ်ဆိုရင်လိုအပ်တဲ့အကျိုးကိစ္စကိုလှိမ့်မြန်စွာပြီးစီးစေခြင်းအပ္ပဒါတို့လှိမ့်မြန်စွာရောက်စေခြင်းအကျိုးရှိပါတယ်ဒါကြောင့်မို့သမာဓိနဲ့ပညာကိုလည်းပဲညီမျှအောင်ထားပါသမာဓိကသမထဇံရခြင်းအကြောင်းပညာကဝိပဿနာကိလေသာကင်းခြင်းအကြောင်းဒါကြောင့်မို့ဝိတ္တိ9ပါးရှိတယ်တမဲတဖို့လိုချင်တဲ့ပုဂ္ဂိုလ်ဝိတ္တိ9ပါးပြည့်ကုန်ပြည့်စုံပါတယ်အပတ်1သီလဝိတ္တိကိုကျင့်တရားပြည့်စုံတယ်သီလဝိတ္တိကကိုကျင့်တရားပြည့်စုံရုံပဲရှိသေးတယ်မနောကံစိတ်ကိုတန်ရှင်းနေစေနိုင်စွာမရှိဘူးတ
ဒုတိယကစိတ်တဝိသုဒ္ဓိစိတ်တဝိသုဒ္ဓိကဥပ္ပစရသမာဓိအပ္ပနာသမာဓိဇန်တော်မရပေမဲ့လို့အနုလောမဉာဏ်တိရောက်ဖို့တဲ့ပုံကိုဖြစ်ရမယ်ဒီတော့ကြော်ပြီးတော့အပ္ပနာသမာဓိဇန်ရောက်ဖို့တဲ့ပုံကိုလည်းဖြစ်ရမယ်အဲ့တော့စိတ်တဝိသုဒ္ဓိကသမာဓိပဲသမာဓိနဲ့ရှိတုလို့မရဘူးသမာဓိကိုယူပြီးတော့ရှိတုရတယ်ရှိမှလာတဲ့ဒိဋ္ဌိဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိဒါကယုတ်ဒါကနာမ်ဘာလို့သိတာသမာဓိမဟုတ်ဘူးပညာဒါပေမဲ့သမာဓိမပါဘဲနဲ့ပညာမသိဘူးအဲကြောင့်စိတ်တဝိသုဒ္ဓိလိုကိုလိုအပ်တယ်စိတ်တည်ငြိမ်မှာတဲ့ဒိဋ္ဌိဝိသုဒ္ဓိယုံနာပွဲမှာမဟုတ်တဲ့စိတ်တည်ငြိမ်မှာကင်္ခာဝိဒနာဝိသုဒ္ဓိအကြောင်းကျိုးသိမှာပေါ့စိတ်တည်ငြိမ်မှာမေဃဉာဏတနာဝိသုဒ္ဓိအနေဆဒုက္ခအနတ္တထင်မယ်ဖြစ်ပြမြင်မယ်ပြီးတော့အပြည့်မြင်မယ်စသည်ဖြစ်ပေါ့နော်တန်းစီနေတာအဲကြောင့်မို့သမာဓိနဲ့ပညာကိုညှိထားပါတချို့ကပြောတယ်ငါတို့ကလေကိလေသာကင်းဖို့အတွက်ဝိပဿနာသာအားထုတ်တယ်သမာဓိနဲ့ပညာကိုညှိခိုင်းတာဘယ်ဟာမှအပြည့်ပြောစရာမရှိပါဘူးသုံးလို့ရတာကြီးပါပဲဘုရားပြောတာရှိတယ်သမာဟိတေစိတ်ယထာဘူတံပဇာနာတိစိတ်ကတည်ငြိမ်ပြီးတော့သမာဓိရှိမယ်ဆိုရင်ယထာဘူတံခန္ဓာမှာရှိနေတဲ့ယုံ nant သဘောကိုအမှန်တိုင်းပဇာနာတိကွက်ချပြီးသိနိုင်ပါတယ်အဲကြောင့်မို့ဘာတရားကိုကျင့်ပြကောင်းတာကြီးပါပဲအကောင်းဆုံးကတော့ပညာနဲ့ကိလေသာတတ်တယ်လို့အကောင်းဆုံးပေါ့အဲယောဂီတွေသိရတယ်သမာဓိထူထောင်တဲ့လုပ်ငန်းလားပညာထူထောင်တဲ့လုပ်ငန်းလားသို့မဟုတ်နိဝရဏကင်းစေတဲ့လုပ်ငန်းလားကိလေသာကင်းစေတဲ့လုပ်ငန်းလားမေးကြည့်ရတယ်အဲ့မှာပိုးတာမရှိတဲ့တခုသူပြောတယ်တတိဆိုတာပိုးတာမရှိဘူးတဲ့အလုံးစုံသောသမထကမ္မဋ္ဌာန်းဝိပဿနာကမ္မဋ္ဌာန်းတွေမှာတတိအားကောင်းရင်သိပြီးတော့တင့်တော်တာပဲတဲ့အားကောင်းတဲ့တတိဟာဩဒိစ္စအဖို့ရှိတဲ့တတ္တံဝိရနဲ့ပညာတို့အစွမ်းပြပြန်လွှဲခြင်းမရှိအောင်ကောက်ွယ်ဆောင်းလျှောက်ပေးတယ်ဟုတ်တယ်ဗျာတတိသာကတ်နေတတ္တလွန်သွားရင်ပြန်လျှောက်ပေးတယ်တတ္တလွန်နေရင်ပြန်တင်ပေးတယ်ပြီးတော့ပညာကိုကြည့်လိုက်တဲ့အခါမှာသိမှုနည်းနေသိမှုများလို့ကြိုးစားတယ်ဝိရလည်းဒီတိုင်းပဲငါသိပြီးတော့ကြိုးစားနေတယ်ဆိုရင်မဟုတ်သေးဘူးဥပမာဆိုပါစို့ဗျာအဝင်ထွက်ကိုရှုတဲ့အခါမှာဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်စွတ်တင်းဝိရနဲ့လိုက်ငြိမ်သွားတယ်ဆင်းမရဘူးဒါပေမဲ့စိတ်ကငြိမ်ပြီးတော့ဝင်တိုင်းသိထွက်တိုင်းသိရင်ဝိရကိုရှော့ချပေးရတယ်မရှိရပြောတာမဟုတ်တော့ရှိရမယ်ဝိရကိုရှော့ပေးရတယ်အဲ့ချိန်ကတမာတိရလာမတူဘူးဒါကြောင့်မို့တတိသာမရှိဘူးဆိုရင်တဲ့ကျန်တဲ့တရားတွေတည်ဖို့မလွယ်ဘူးတတိသာရှိမဲ့ဆိုရင်တတ္တဝိရိယပညာတွေကိုတကွက်တပြားစီဖြစ်သွားအောင်ကောက်ွယ်ဆောင်းရှောက်ပေးတယ်ပြီးတော့ပြင်းရင်မပုတ်သေးစားဖို့ရှိတယ်တမာတိကြောင့်ပြင်းရင်မရှိရလေအောင်တတိတရားကကောက်ွယ်ဆောင်းရှောက်ပေးပါတယ်ဥပမာပြပြောရမယ်ဆိုတော့ဟင်းတိုင်းမှာစခတ်ပါမအရသာရှိတယ်လို့ဟုတ်တယ်ဟင်းကိုတော့စားနေနဲ့တော့ခိုင်းရမယ်မပူတော့မပူစင်းနဲ့မင်းမူရေးရမှန်တယ်များမှာမင်းရေးပြီးရွာမှာကျွမ်းကျင်လိမ့်မှာနှက်ဆက်တဲ့အမှန်ကြီးရှိပါမှာကိစ္စပြီးမြောက်အောင်မြင်တယ်လို့ဘယင်ကဘလောက်ပဲစွမ်းတယ်ပြောတိုင်းပြည်ရေးရကိုကျွမ်းကျင်စွာခံခွဲတတ်တဲ့အမတ်တွေရှိမှဘယင်ဆိုတာအမိတ်ရှိတာပဲအမိတ်ပေးတတ်တာပဲရှိတာပဲကျွမ်းခွဲနိုင်တဲ့ပုဂ္ဂိုလ်ပြီးတော့အုပ်ချုပ်နိုင်တဲ့ပုဂ္ဂိုလ်မရှိရင်သိကြတယ်အဲ့ဒီနိုင်ငံတော့ဒေါ်လာစီဆိုတော့2000ကျော်သွားမှာပေါ့ထိုင်းတာလွဲနေတာလေအဲကြောင့်ဘယ်ကိစ္စပဲဖြစ်ဖြစ်တဲ့ကျွမ်းကျင်လိမ္မာနှက်ဆက်တဲ့အမှန်တရှိမှကိစ္စပြီးမြောက်တယ်လို့တဲ့ဒီလိုပါပဲအလုံးစုံသောကမ္မထမ်းမှာသို့မဟုတ်အလုံးစုံသောတောင်းဆုံးခြင်းပြန်လွင်ခြင်းတွေမှာတတိတရားပါမှတာကမ္မထကိစ္စပေါမြောက်အောင်မြင်နိုင်ပါတယ်တဲ့ဒါကြောင့်မို့တတိတရားအကောင်းမဲ့ဆိုအကောင်းဆုံးပါပဲတတိဆိုတာပိုတယ်လို့မရှိပါဘူးတဲ့နေရာထဲမှာတတိယအမြဲတမ်းလိုအပ်နေတာပါတဲ့သမာဓိထူထောင်တဲ့တတိလိုတာပဲတတ္တထူထောင်တဲ့တတိလိုတာပဲပညာထူထောင်တဲ့တတိလိုတာပဲဝိရိယထူထောင်တဲ့တတိလိုတာပဲနေရာတိုင်းမှာတတိလိုတယ်အဲဒါတတိယပိုတယ်ဆိုတာမရှိလိုတာပဲရှိတယ်ပြီးဖို့ပါတယ်1985ပြီးတော့1992 2010အဲဒါယောဂီတွေတရားမှတ်ရင်တတိထားပြီ
ပြောပြီးသားဖေရတတိလုံးမပြောတဲ့အပမန္ဒေနတံပါတိထဘယ်အလုပ်ပဲလုပ်လို့တဲ့ဂယုစိုက်ပြီးတတိထားပြီးပါမှားတဲ့အကြောင်းမရှိဘူးဂယုစိုက်တတိထားပါရဲ့နဲ့မှားသွားရင်လည်းပဲတဲ့စိတ်သေးလေးပဲမှားတာပါကြီးကြီးမားမားမမှားပါဘူးတဲ့အဲဒါကြောင့်ဘုရားကနောက်တစ်ခါထပ်ပြောသေးတယ်အပမတော့အမတံပတံတတိသာရှိနေမယ်ဆိုရင်တော့နိဗ္ဗာန်ဝင်ဖို့သိလွယ်တာပဲပမာတော့မေစုနောပတံတတိကင်းသွားတာနေတဲ့သိဖို့ပဲဟုတ်တယ်ဗျတတိနဲ့စัจကျင်ပဲတစ်ခုရှိတယ်အဲ့ဒါကအဝိဇ္ဇာခေါ်တယ်မောဟကလွင်းနေတယ်အမှန်လည်းမသိဘူးစိတ်ကလွင်းနေတဲ့အခါမှာတတိကကတ်လိုက်တာနဲ့လွင်းတဲ့စိတ်ကမရှိတော့ဘူးလွင်းတဲ့စိတ်မရှိဘူးဆိုတာနဲ့အဝိဇ္ဇာမရှိရင်အဝိဇ္ဇာနိရောဓသင်္ခါရနိရောဓအဝိဇ္ဇာချုပ်တာနဲ့ကံပြီးအလုံးချုပ်သွားတယ်ကုသိုလ်လည်းချုပ်တယ်အကုသိုလ်လည်းချုပ်တယ်ဒါပေမဲ့အဝိဇ္ဇာပေါ်လာတာနဲ့တတိကင်းသွားတော့သင်္ခါရပြန်ဖြစ်တယ်ဒါကြောင့်ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တတိထားတယ်လုပ်တာတော့ကုသိုလ်ပဲဗျဒီကုသိုလ်ကအစွမ်းနှစ်ခုရှိတယ်ကိလေသာကိုတပ်ပေးနိုင်စွမ်းလည်းရှိတယ်ပြီးတော့တန္တရာကိုချက်ပေးနိုင်စွမ်းလည်းရှိတယ်တတိပါရင်အဲ့ဒီကုသိုလ်ဟာကိလေသာကိုတပ်ပေးတယ်တတိမပါရင်အဲ့ဒီကုသိုလ်ဟာတန္တရာကိုဆွတ်ချက်သွားတာအဲကြောင့်ဘုရားကအပမတောအမတံပဒံပမာတောမေစုနောပဒံကြောင်ပဲဗျဒါကြောင့်မို့ဘုရားရှင်ကလေပြိဋိဘံစံခါနေကြီးတတိကိုလိုအပ်လို့အထပ်ထပ်ပြောသွားတာနော်အဲကြောင့်ဘုရားကျင့်မဲ့ပြောသမဟောစီဝရှာမဲ့ဆိုသမစကားပြောမယ်လို့တော့တတိထားပြီးလို့ပါတတိထားပြီးပြောပါမမှားပါဘူးနော်ပြီးတော့နံပါတ်3ကနှစ်ခုပြီးသွားပြီနော်သမာဓိလုံးဝမရပါဘူးလို့ပြောတဲ့ပုဂ္ဂိုလ်တွေပြန်ဆင်ခြင်းကိုပြောနေတာနံပါတ်3နမိတ်နဲ့ကျွမ်းကျင်လိမ္မာခြင်းပထဝီကတိုင်းစာရှိတဲ့မပြုတ်အပ်တဲ့စိတ်တကကတာဤအာယုနမိတ်ကိုပြုခြင်း၌ကျွမ်းကျင်လိမ္မာခြင်းစိတ်တကကတာစိတ်တဧကတာစိတ်ကိုသမာဓိရအောင်ကြိုးစားတာပြောတာပြုအပ်ပြီးတဲ့စိတ်တကကတာဤအာယုနမိတ်ကိုပွားစေခြင်း၌ကျွမ်းကျင်လိမ္မာခြင်းကတိုင်းနမိတ်ကိုပွားစေခြင်းဖြင့်ရအပ်ပြီးတဲ့စိတ်တကကတာဟုတ်တဲ့ဆိုတဲ့သမထနမိတ်ကိုစောင့်ရှောက်ခြင်းနဲ့ကျွမ်းကျင်လိမ္မာခြင်းဟာနမိတ်မှာကျွမ်းကျင်လို့ခေါ်တာပါတရားကျင့်တယ်စိတ်နဲ့အာယုံဘလို့ကံမယ်ဆိုတာကိုလည်းပဲသိရမယ်ဦးဇင်းတို့စိတ်ကအာယုံဘောင်းဆောင်ကတ်တာဒါပေမဲ့ပထဝီကတိုင်းကိုပွားများတဲ့ပုဂ္ဂိုလ်ကကိုယ့်ရဲ့စိတ်ကပထဝီကတိုင်းမှာပဲကတ်တယ်ဒီပုဂ္ဂိုလ်ကစရာအကြောင်းမရှိဘူးပြီးတော့သမာဓိရသွားတဲ့အခါမှာလည်းပဲအာယုံကိုပွားအောင်နမိတ်ပေါ်ဗျာအာယုံပွားတဲ့ပွားအောင်လုပ်တဲ့နေရာမှာလည်းကျွမ်းကျင်ရမယ်ကတ္တနိမိတ်ကိုပွားပြီးလို့သမာဓိရဇံရသွားတဲ့အခါမှာလည်းပဲဒီသမာဓိကိုစောင့်ရှောက်တဲ့နေရာမှာကျွမ်းကျင်ရမယ်ငါဘာကြောင့်သမာဓိရတာလဲရလာတဲ့သမာဓိကိုပြောင်းမတော့ထိမ့်သိမ့်နိုင်ရမယ်တော်တော်များများကသမာဓိကိုတစ်ခါလောက်ရလိုက်တယ်နောက်တစ်ခါထိုင်သမာဓိမရဘူးအဆောင်ရှောက်နေဘယ်လိုနည်းနဲ့သမာဓိရတယ်လဲရလာတဲ့သမာဓိကိုဘယ်လိုထိမ့်မလဲသမာဓိရတယ်ဆိုတာအာယုံစိုက်လို့ဝင်ထွက်ဆိုရင်ဝင်ထွက်မှာပါအောင်စိုက်သမာဓိရလာလိမ့်မယ်အဲဆိုဝင်ထွက်မှာအောင်စိုက်သမာဓိပြောင်းသွားမှာပဲအဲဘာကြောင့်သမာဓိရတာလဲဘာကြောင့်သမာဓိပြတ်သွားတာလဲဒီလိုသိရင်သမာဓိကိုထိမ့်နိုင်တယ်အခုကပထဝီကတိုင်းပြောတာကိုပထဝီလို့ရှုတဲ့အခါမှာသမာဓိရလာလိမ့်မယ်ပထဝီလို့ရှုတဲ့အခါမှာစိတ်ကလွင်းသွားရင်သမာဓိရမှာမဟုတ်ဘူးအဲကြောင့်နမိတ်နဲ့ပတ်သက်တဲ့အရာကိုလည်းကျွမ်းကျင်ရမယ်ပြီးတော့နံပါတ်4စိတ်ကိုပင်မြောင်းခြင်းဝိရိယအလွန်ရော့ခြင်းစတဲ့အရာတွေကြောင့်စိတ်တွန်းဆောင်မှုဖြစ်နေမယ်ဆိုရင်ဓမ္မဝိဇ္ဇာတန်ဖိုးစဉ်ဝိရိယတန်ဖိုးစဉ်ပိဋိတန်ဖိုးစဉ်ကိုပွားပြီးတော့စိတ်ကိုပင်မြောင်းပေးရမယ်ဓမ္မဝိဇ္ဇာဆိုတာကပညာပြောတာဝိရိယကဝိရိယပိဋိကပိဋိပညာလည်းသုံးသပ်ပြီးဆုံးဖြတ်နိုင်ရမယ်ဝိရိယကြိုးစားအထောက်နဲ့လည်းပဲဖြစ်တင်ပေးနိုင်ရမယ်ပြီးတော့ပိဋိကျင့်မှုနဲ့ပဲစိတ်ကိုမြင့်တင်ပေးရမယ်အဲ့ဒီအခါမျိုးမှာလည်းပတ္တတိတန်ဖိုးစဉ်သမာဓိတန်ဖိုးစဉ်ဥပ္ပခါတန်ဖိုးစဉ်ကိုမပွားသင့်ပါဘူးတဲ့ဟုတ်တာပေါ့စိတ်ကိုတင်ဖို့ကြိုးစားတဲ့အခါမှာဝိရိယရော့နေတာကိုဝိရိယရော့ရင်ရှိကိုမတက်ဘူး
ပတ်သက်ပြီးငြင်းပြီးနေတာဝိရိယစိုက်စရာမလိုဘူးပြီးတော့တမာတိရနေရင်ဝိရိယတော့ဆိုင်လို့မရဘူးဝိရိယဆိုင်ရင်တမာတိပြတ်သွားတယ်ပြီးတော့ဥပ္ပခါဘာကိုမှဂိယူမဆိုင်ဘာကိုမှဂိယူမဆိုင်ရင်ဝိရိယပျောက်သွားမှာပေါ့အဲကြောင့်ဝိရိယအားနဲ့ရင်ဓမ္မဝိစေယဝိရိယပိဋိနမောစဉ်ကိုပွားပါဝိရိယအားကောင်းရင်ပတ်သက်ပြီးတမာတိဥပ္ပခါကိုပွားဆန့်ကျင်ပဲဥပမာပြောမယ်ဆိုရင်အနည်းငယ်သာတောင်းလောင်နေတဲ့မီးတွေကိုပုံမတောက်စေခြင်းတဲ့ဆိုရင်ရဲဆိုချင်းဆိုနွားချီရေသဲစားတဲ့အရာကိုတောင်းတယ်လို့မဖြစ်ပါဘူးတဲ့ရဲချောင်းချင်းချောင်းစားတဲ့အရာကိုတောင်းတယ်မှသာမီးတောက်ကောင်းလာတယ်လို့ပေါ့တဲ့ဝိရိယရောနေပါတယ်ဆိုပါမှဗျာဝိရိယရောစေတဲ့ပတ်သက်တဲ့တမာတိဥပ္ပခါကိုပေါ်ပွားရင်ဝိရိယလုံးဝရှိမှာမဟုတ်ဘူးတဲ့ဝိရိယအကောင်းစေခြင်းဓမ္မဝိစေယပညာပေါ့နော်ပြီးတော့ဝိရိယပြီးတော့ပိဋိယပိဋိဒါတွေကိုပွားအဲကြောင့်ယောဂီတို့တရားမှတ်တဲ့ခါမှာပေါ့နော်ကိုယ့်ရဲ့စိတ်ကိုကိုယ်ကမြင့်တင်ပြရတယ်တရားမှတ်ပြီးဆိုပါစို့ဗျာနံပါတ်1အပြည့်ကိုတောင်းပန်လိုက်တယ်ကိုယ့်ကိုပြန်ကြည့်လိုက်အပြည့်ရှိသူလားအပြည့်ကင်းသူလားလို့အဲယောဂီတို့ကလိုလို့စင်တယ်လို့ယူသွားတာကိုယ့်ကိုဘယ်တော့မှပြန်မကြည့်ဘူးပြန်သုံးသပ်ရတယ်ပါတယ်မလားသီလပြီးရင်စာကပြီးတော့ဒေဝတာဒါအနုတ္တိမှာလေပြန်ကြည့်ရတယ်အပြည့်ကင်းစင်သူလို့ကိုယ်ကိုခံစားရရင်ပိဋိယတန်းပေါ်လာတယ်ပြီးတော့သီလကိုဆင်ခြင်တာသီလဆင်ခြင်တာသီလပြည့်တာကိုကြည့်ပြီးတော့ဝမ်းနဲ့ဖို့မဟုတ်ဘူးအိမ်မှာလက်ကြည့်တယ်ဘယ်နေရာမှာအမှန်ရှိနေလဲဘယ်နေရာမှာကျွတ်နေတယ်လက်ကြည့်တာလေအဲ့လိုလက်ကြည့်တာကျိုးတာကိုကြည့်ပြီးတော့ဝမ်းနဲ့ဖို့မဟုတ်ဘူးကျိုးတာကိုဆက်ဖို့တယ်အဲ့ဒါသီလကိုပြန်ဆင်ခြင်တဲ့အခါမှာလေဒီတိုင်းပဲအိုးသီလသိတန်ရှင်းဆင်ခြင်တဲ့ပုဂ္ဂိုလ်တယောက်ပါလားဒါပီတိတန်ဘောစဉ်ခေါ်တယ်ပီတိမြင့်တင်ပြကျင့်တတ်မှုဒီနေ့မဲ့ခန္ဓာကိုလိုလိုက်တဲ့ခါမှလည်းပဲအိုးဒီခန္ဓာကိုငါဘုရားလူတာမလီငါဘုရားကိုတူနိုင်တဲ့စိတ်မျိုးငါမှလည်းရှိနေပါလားဒါပီတိပဲပြီးတော့မေတ္တာပွားတဲ့ခါမှာအိုးအနားမှာရှိတဲ့ပုဂ္ဂိုလ်တွေနဲ့ငါနဲ့ရန်သူမှမဟုတ်တာငါမေတ္တာအားလုံးပို့ထားပြီးပြီအိုးကောင်းလိုက်တာကိုပီတိနဲ့မြောက်တင်ပြီလားအဲကြောင့်တရားထိုင်တဲ့အခါမှာကိုလည်းပြန်ကြည့်ရတယ်တရားတစ်ခုတည်းတော့လို့မရဘူးဗျမြင်သိရင်ပိုကောင်းတာပေါ့အာနာပါနလောက်တာတော့ဟုတ်ပါပြီအာနာပါနနဲ့တမာတိမရဘူးလို့လုပ်တယ်အဲကြောင့်သူကစမ်းပြနေတာအဲကြောင့်မီးတောက်စေခြင်းနဲ့ဆိုရင်မျက်ချောက်ထင်းချောက်ထက်ပါမီးသေးစေခြင်းနဲ့ဆိုမျက်စိုချင်းစိုနွားချီရေထက်ပါတမာတိမလို့ခြင်းတော့ပြောစရာမလိုဘူးပေါ့နော်256ဓမ္မဝိစီယတန်ဘောစဉ်ဖြစ်ခြင်းအကြောင်းများတဲ့ဓမ္မဝိဇ္ဇာတံဘောစဉ်ဖြစ်ခြင်းအကြောင်းကိုမြတ်စွာဘုရားရှင်ကအာဟာရသုတ်တံမှာဒီလိုလေးဟောထားပါတယ်ယဟန်တို့ကုသိုလ်အကုသိုလ်တရားအပြည့်ရှိအပြည့်မရှိတဲ့တရားကြောင့်ညတဲ့တရားမြင်မြတ်တဲ့တရားမငြင်းတဲ့အဖို့ရှိတဲ့တရားဖြူစင်တဲ့အဖို့ရှိတဲ့တရားဆိုတာရှိပါတယ်အဲ့ဒီတရားတွေမှာအကြောင်းမှန်လမ်းမှန်အပြင်နှလုံးသွင်းမှုကိုချိန်ဖန်များစွာပြုတာဟာတဲ့မဖြစ်သေးတဲ့ဓမ္မဝိဇ္ဇာတံဘောစဉ်ကိုဖြစ်စေခြင်းဓမ္မဝိဇ္ဇာလို့ပြောရင်ပညာပဲမှတ်ပါမသိသေးတာသိသွားတာဓမ္မဝိဇ္ဇာတံဘောစဉ်တခြားပြောတာမဟုတ်ပညာပွားလာတာဓမ္မဝိဇ္ဇာတံဘောစဉ်ဖြစ်ခြင်းအကျိုးကဖြစ်ပြီးတဲ့ဓမ္မဝိဇ္ဇာတံဘောစဉ်ဤလွန်စွာအဖန်ဖန်တတ်ဖြစ်ခြင်းကပြန်ပြောခြင်းကဘာဝနာမှုရဲ့ထံဝန်းကျင်ပြည့်စုံခြင်းကဖြစ်သောကြောင့်တဲ့ဓမ္မဝိဇ္ဇာတံဘောစဉ်ပညာနဲ့ပတ်သက်တာဒါကကုသိုလ်ဒါအကုသိုလ်ကုသိုလ်အကုသိုလ်တိတာတတ္တာနဲ့ဆိုင်ပညာနဲ့ဆိုင်တာတတ္တာကုသိုလ်အကုသိုလ်သိကျင်တာမဟုတ်ဘူးကြီးညိုစရာပဲသူလက်ကြည့်တာသူတို့ဘာလို့လဲငါကြီးညိုပြီးရောပညာကြအဲ့လိုမဟုတ်ဘူးကုသိုလ်ဒါကကောင်းတဲ့ကျိုးကိုပေးတတ်တယ်ဒါကမကောင်းတဲ့ကျိုးပေးတတ်တယ်ဒါအပြည့်ရှိတယ်ဒါအပြည့်မရှိဘူးဒါရုံညံ့တာဒါမြင့်မြင့်တာဒါကမညင်တဲ့အဖို့ရှိတဲ့အကုသိုလ်တရားတွေဒါကဖြူစင်တဲ့အဖို့ရှိတဲ့ကုသိုလ်တရားတွေလို့ခွဲခြားစိတ်ဖြတ်ပြီးသိတာကိုဓမ္မဝိဇ္ဇာလို့ခေါ်တယ်ဒါကြောင့်အဘိဓမ္မာသိရင်ဓမ္မဝိဇ္ဇာတန်ဖိုးစဉ်ကပို့လွယ်တယ်ရလွယ်တာပေါ့ကုသိုလ်အကုသိုလ်တန်သိတယ်ကိုယ်စိတ်ဖြစ်တာတော့မဟုတ်သိတာဟုတ်ဒီစကားရမှာတဲ့ကုသိုလ်စားတဲ့တရားတွေကိုသိရင်အကြောင်းမှန်လမ်းမှအပြင်နှလုံးသွင်းမှုဆိုတာဟာတဲ့သဘာဝလက္ခဏာသာမညလက္ခဏာကိုထုတ်ထွင်းပြီးသိခြင်းအစွမ်းဖြစ်တဲ့နှလုံးသွင်းမှုကိုဆိုလိုတာပါတဲ့ဟုတ်တယ်ကုသိုလ်သဘာဝလက္ခဏာကအနာဝိဇ္ဇာဒုက္ခဝိပါကလက္ခဏာအပြည့်မရှိဘူးကောင်းတဲ့ကြိုးပေးတယ်အကုသိုလ်ကြတော့ပါဝိဇ္ဇာဒုက္ခဝိပါကလက္ခဏာအပြည့်ရှိတယ်မကောင်းတဲ့ကြိုးပေးတယ်ဒါသူ့ရဲ့ကိုယ်ပိုင်လက္ခဏာနောက်တစ်ခုကကုသိုလ်ပြအကုသိုလ်ပြဖြစ်ပြီးပြပေါ်ပြီးပြောက်တတ်တယ်ဒါသာမညလက္ခဏာဒါကိုခွဲခြားစိတ်ပြပြီးသိကြဖို့ဓမ္မဝိဇ္ဇာတန်ဖို့လို့ခေါ်ပါတယ်ပြီးတော့ထက္ကရာအကြောင်းတစ်အနေအဓိပ္ပာယ်ကိုမြင်မြန်ခြင်းအဓိပ္ပာယ်သိအောင်ပေးတာစိတ်ထဲမှာဇေဝဇဝါဖြစ်တာမျိုးဘရောမှ
နေဘူးတဲ့ဓမ္မဝိဇ္ဇာဆိုတာကပညာအားကောင်းတာပြောတာနံပါတ်2အတွင်းပြင်ဝတ္ထုကိုတန်ရှင်းစင်ကြယ်စေခြင်းပါခဲ့ပြီသားခန္ဓာကိုယ်ညစ်ပတ်နေရင်ခန္ဓာကိုယ်တန်ရှင်းအောင်လုပ်ပါပြီးတော့ကိုနေတဲ့နေရာညစ်ပတ်နေရင်တန်ရှင်းလုပ်ပါပြီးတော့3တတ္တာစတဲ့အိမ်တွေညီမျှခြင်းပါခဲ့ပြီသား4ပညာမဲ့တဲ့ပုဂ္ဂိုလ်ရှောင်ကျင်ခြင်းဟုတ်တယ်ပညာမတတ်တဲ့ပုဂ္ဂိုလ်အတွေးခေါ်မရှိတဲ့ပုဂ္ဂိုလ်သွားပေါင်းလို့ကိုယ်ကတွေးခေါ်တတ်ကောင်းတာမှပေါ့တာဒါကြောင့်မို့လေလောကမှာကိုယ့်တဲ့သာတဲ့ပုဂ္ဂိုလ်ပဲပြင်းနေရှာလိုက်ပါကိုယ်အသာဆုံးမဖြစ်စေနဲ့ကိုယ်အသာဆုံးဆိုကိုယ်ကသူများပေးနေတာနဲ့တင်ကိုယ်မှရှာစရာအကြောင်းမရှိတော့ကိုယ့်တဲ့သာတဲ့လူနဲ့သာတွေ့မဲ့ဆိုရင်ရစရာအများကြီးရှင်အောင်လာကြည့်ပေါ့သူ့ရဲ့ဖေနဲ့အမြဲတမ်းကြုံတာအမြဲတမ်းတွေ့တာတွေ့တိုင်းဩဝါဒပေးတယ်အဲ့ဒါသူအားမရသေးဘူးဖះမယုံတော့မဟုတ်ဘူးဖះယုံတယ်ဒါပေမဲ့ဖះနဲ့24နိုင်တွေ့နေဖို့ဆိုတာမဖြစ်နိုင်ဘူးအများလဲဆိုရင်တော့24နိုင်တွေ့ဖို့ဖြစ်နိုင်ပါတယ်ဒါကြောင့်သူကဖះကိုလည်းပဲအားကိုးတယ်လို့အများကိုလည်းအားကိုးတယ်မနေ့အဲ့ရထားတဲ့အခါမှာအသက်ကိုတနေ့ဆုပ်လိုက်တယ်ငါးကိုဆုံးမနိုင်တဲ့ပုဂ္ဂိုလ်ငါရဲ့လက်ထက်မှာသက်လောက်များပါစေကိုယ်ထက်အတိကျွဲတဲ့ပုဂ္ဂိုလ်တွေလက်ထက်မှာရှိတဲ့သဲလောက်တွေ့ပါစေတဲ့တနေ့စာနော်အဲ့လိုသိတာဘာကြိုးရှိလို့လဲပေါ့ရှိတာပေါ့မှားတာတွေနောက်ထပ်မရှိတော့ဘူးမှန်တာတွေဆက်လုပ်လာတယ်ဘာကြောင့်ဆိုတော့ကိုယ်ထက်အတွေ့အကြုံများတဲ့ပုဂ္ဂိုလ်ကအမှားကိုလောက်ပါလို့ဘယ်တော့မှတိုက်တော့ပညာမဲ့တဲ့ပုဂ္ဂိုလ်ပြောတာမဟုတ်နော်ပညာရှိတဲ့ပုဂ္ဂိုလ်ဒါကြောင့်ပညာမဲ့တဲ့ပုဂ္ဂိုလ်ရှောင်ကျဉ်ရမယ်လို့ပြောတာအောက်မှာပါတယ်နံပါတ်5ပညာရှိတဲ့ပုဂ္ဂိုလ်ပြီးပဲကိုကအတိနည်းနေရင်အတိများတဲ့ပုဂ္ဂိုလ်စီသွားရတယ်ကိုကဥစ္စာနည်းနေရင်ဥစ္စာပေးနိုင်တဲ့ပုဂ္ဂိုလ်စီသွားရတယ်ဒါမဲ့လိုချင်တာအတိဒါမဲ့ဥစ္စာပေးနိုင်တဲ့ပုဂ္ဂိုလ်စီမသွားဒီပညာပေးနိုင်တဲ့ပုဂ္ဂိုလ်စီမသွားဥစ္စာပေးနိုင်တဲ့ပုဂ္ဂိုလ်စီသွားမှားပြီပေါ့ကိုသိချင်တာကအမှားမှန်အာနာမဲ့တဲ့လူစီသွားရင်ဘာရမှာဘာမရဘူးနေရာမလို့စင်တယ်ဒါကြောင့်မို့ပညာမဲ့တဲ့ပုဂ္ဂိုလ်ရှောင်ကျဉ်ပါမှန်ကန်တဲ့အသိရှိတဲ့ပုဂ္ဂိုလ်ပြီးပဲပါဒါမှဓမ္မဝိစီယမှန်မှန်ကန်ကန်ဆုံးဖြတ်နိုင်တဲ့ပညာရမှာပေါ့ပြီးတော့နံပါတ်6ဉာဏ်နဲ့သူကိုယ်သာကျက်စားနိုင်တဲ့ဉာဏ်နဲ့သူတို့သာကျက်စားနိုင်တဲ့ခန္ဓာအနစတဲ့တရားတွေကိုဆင်ခြင်သုံးသပ်ခြင်းခန္ဓာကိုအမြဲတမ်းဆင်ခြင်ပါနာမ်ရှိတယ်ရုပ်ရှိတယ်အာရဏလည်းနာမ်ရုပ်ပဲဓာတ်လည်းနာမ်ရုပ်ပဲသစ္စာလည်းသစ္စာကြတော့ဒုက္ခသမုဒယနိရောဓမဂ္ဂပေါ့နော်အမြဲတမ်းဆင်ခြင်နေပါဒါကရုပ်ခန္ဓာဒါကနာမ်ခန္ဓာရုပ်နဲ့နာမ်ပဲရှိတယ်ငါဆိုတာမရှိဘူးဒီလိုသုံးသပ်ဆင်ခြင်နေပါပြီးတော့နံပါတ်9ပညာဆိုတဲ့ဓမ္မဝိဇ္ဇာတန်ဖိုးစဉ်မှာစိတ်ကိုညွှန်ထားပါတဲ့ငါကပညာရအသာဆုံးပုဂ္ဂိုလ်တယောက်ပညာနဲ့ပတ်သက်ပြီးသိနိုင်တဲ့ပုဂ္ဂိုလ်တယောက်ဖြစ်ရမယ်စိတ်ကိုညွှန်ထားပါအဲ့ဒါဓမ္မဝိဇ္ဇာတန်ဖိုးစဉ်ဖြစ်ခြင်းအကြောင်းပေါ့နော်အဲ့ဒါမေးဘူးတယ်996ကဒါကအသိနဲ့ပတ်သက်ပြီးလိုချင်တဲ့ပုဂ္ဂိုလ်တွေလောက်ရမယ်အလုပ်ပေါ့နော်အခုလာပြီးဥရိယတန်ဖိုးစဉ်ကြိုးစားထုတ်တဲ့အခါမှာဘယ်လိုမျိုးကြိုးစားမလဲဆိုတာသိရမှာပေါ့နော်ပါဠိတော်အကြောင်းဝိရိယတန်ဖိုးစဉ်ဖြစ်ခြင်းကြောင့်မြတ်စွာဘုရားရှင်ကအာဟာရသုတ်တံမှာဒီလိုမျိုးဟောထားပါတယ်တဲ့ယဟန်တို့စတင်ပြီးအထုတ်ခြင်းဆိုတဲ့အာရမ္ဗတက်ပြင်းခြင်းမှာထွံ့မြောက်အောင်အထုတ်ခြင်းဆိုတဲ့နိကမတက်အစင်စင်တိုးတက်ပြီးတော့အထုတ်ခြင်းဆိုတဲ့ပရကမတက်တွေကရှိပါတယ်စပြီးအထုတ်တာအာရမ္ဗပြီးတော့မပြင်းအောင်အထုတ်မှာကနိကမပြီးတော့တဆင်းပြီးတဆင်းရင်းတဲ့ရင်းအောင်ကြိုးစားအထုတ်တာကပရကမ3ခုနော်အဲ့ဒီဓာတ်3ပါးမှာအကြောင်းမှန်လက်မှန်နဲ့နှုံးသွင်းမှုကိုများစွာပြုတာဖြစ်တဲ့ဝိရိယတန်ဖိုးစဉ်ကိုဖြစ်စေတယ်ဖြစ်ပြီးတဲ့ဝိရိယတန်ဖိုးစဉ်ထပ်ဖြစ်လာတယ်ပြန်ပြောတယ်ပြီးတော့ဘာဝနာပွားမှုရဲ့ထံဝခြင်းပြည့်စုံခြင်းအကြောင်းပါပဲအဲကြောင့်ဝိရိယ3ပါးကိုအောက်မှာပြပေးတယ်အာရမ္ဗတက်စတင်ပြီးတော့ကြိုးစားပါလေများမြင်တယ်ငင်းနေလို့ဝိရိယတိုးလာတာမဟုတ်ဘူးကြိုးစားမှဝိရိယတိုးတာဒါကြောင့်ဘုရားရဲ့တရားကိုသိခြင်းစပြီးကြည့်လိုက်ဘလောက်မြင့်တဲ့တောင်ပြည့်ပြည့်ဘလောက်ဝိရခီပြည့်ပြည့်ခြေတလန့်စတဲ့ဆိုတဲ့စကားတိုင်းဒါစတာပဲစာပြီးလောက်ပါဒါဝိရိယစပြီးမရနဲ့နော်စာပြီးလောက်တာရဖို့ပြောတာမဟုတ်ဘူးနှစ်နေကမတက်ပြင်းချင်းမှာထွံ့မြောက်တဲ့အတွက်အာရမ္ဗတက်ထဲသာပြီးတော့အကောင်းနဲ့အထုံမှုဝိရိယစတော့စတယ်မဆက်လို့မရဘူးစာပြီးဆက်လို့ပါအဲ့ဒါပြင်းတာတွေအားလုံးလိုသွားလိမ့်မယ်ပြီးတော့နံပါတ်3ပရကမတက်အစင်းစင်းမြင့်တဲ့အရာဌာနသို့တိုးတက်သွားတဲ့အတွက်နိကမဓာတ်ထက်သာပြီးအကောင်းတဲ့အထောက်မှုဝိရိယတက်တောင်တက်မယ်ဗျာ
တောင်တက်တယ်ဆိုတာစချင်းတောင်မဟုတ်ဘူးမြေပြန့်နေလာပါတောင်တက်မယ်ဆိုတာနဲ့တောင်ရှိရကိုခြေလမ်းစားခဲ့ရမှာနောက်ဆုံးလို့မရဘူးနောက်ဆုံးရင်တောင်နာကိုရောက်မှာမဟုတ်ဆက်သွားတယ်အဲ့ဆိုရင်နည်းနည်းလေးမြင့်လာတယ်ဒါမှဒါတောင်ထိပ်မဟုတ်သေးဘူးပရမစားလာတဲ့မြေပြန့်ကအာရဗစတဲ့အာထုဒ္ဒံဒုတိယတောင်ကိုစတက်တာကနေကမထိပ်ကိုရောက်တက်တာကပရကမတဲ့ဒါကြောင့်မို့တစ်ခါတော့ထိပ်ကိုရောက်အောင်တက်လိုက်ပါဇံမှာဆိုရင်အနည်းဆုံးပရမဇံပေါ့ဉာဏ်မှာဆိုရင်အနည်းဆုံးသောတပတ္တိမဲ့ပေါ့အဲ့ဒီနေရာရောက်အောင်အားထုတ်လိုက်ပါတယ်ဒါကြောင့်ဝိရိယသုံးမျိုးရှိတယ်စာပြီးလောက်တယ်ဆက်လုပ်တဲ့ဝိရိယစာလည်းလုပ်တယ်ဆက်လည်းလုပ်တဲ့ဝိရိယဒါပေမဲ့ရတော့မရဘူးနောက်ဆုံးဝိရိယစာလည်းလုပ်တယ်ဆက်လည်းလုပ်တယ်ရလည်းရတယ်တော့ဘူးနော်အဲ့ဒါစဉ်းစားကြည့်ပေါ့ငါကစာပဲစားတာလားဆက်ကောစေရလားဆက်တော့ဆက်တယ်ရအောင်တော့လုပ်ရလားသုံးချက်ရှိတာလေများသောဖြင့်စာလုပ်တယ်ဆက်မလုပ်ဘူးကျတ်သွားတာဆိုပါစို့ဗျာရေတံဝင်တယ်သူစိတ်ကူးထားတာရေတံမှာတရားထိုင်တာကောင်းတာဟုတ်မင်းကောင်းလိုက်တာငါအိမ်ရောက်ရင်တော့လေတနေ့ကို9နိုင်တော့ရအောင်ထိုင်အောင်မှဟဲမဲအိမ်ရောက်တော့စားထိုင်တာပဲမကြပါဘူးနည်းနည်း short လာ4နိုင်လောက်နောက်3နိုင်လောက်2နိုင်လောက်10နိုင်လောက်နောက်7မိနစ်လောက်ရောတကယ်တိုးရမှာသူပြောတာတိုးသွားဟုတ်ကောနောက်ဆုံးပြောတယ်မလေးလူဘောဆိုပြောတော့တယောက်ကိုလွယ်ပါဘူးနောက်ဆုံးအဲ့ဒါလည်းပြီးသွားနော်အဲကြောင့်ဝိရိယကိုကျူးစားဖို့အတွက်နောက်ထပ်အထက်ကတာကြောင့်ပြောလာတယ်တစ်အပယ်စားတဲ့ဘေးကိုဆင်ချင်းပါငါသာကုသိုလ်လုပ်ဖို့ပြင်းနေရင်အပယ်ကြမှာကိုကိုတတိထားဒါသူမြတ်သွားမပြောနဲ့နော်ကိုသတိပေးတာငါကုသိုလ်မလုပ်ဘူးမင်းအပယ်သွားခြင်းလို့လားကိုပြန်ပြောတာပြီးတော့နံပါတ်2ဝိရိယနဲ့ဆက်ပြီးတော့လောကီလောကုတ္တရာတရားထုကိုရခြင်းဆိုတဲ့အကျိုးကိုရှုခြင်းဝိရိယကျိုးစားအထောက်တဲ့ပုဂ္ဂိုလ်ကလောကီမှာလည်းချမ်းသာတယ်လောကုတ္တရာမှာလည်းပဲလွတ်မြောက်တယ်ဆင်ခြင်ကြည့်လိုက်တကယ်လည်းရှိတာပါအသက်လည်းအထောက်တဲ့ပုဂ္ဂိုလ်ရှင်မောင်လန်တို့ဆိုရင်လွန်လွန်းတယ်အဲ့ပုဂ္ဂိုလ်ကလွန်လွန်းတယ်သောတပတ္တိမဲ့ကိုလို့ကိုရတယ်တက္ကရာမဲ့အနာဂမဲ့အရဟတမဲ့ကိုလို့မရဘူးအိုးကျိုးစားလိုက်တာအသက်အတန်ကိုလောက်တယ်ဝိရိယပြီးတော့ရှန္ဒနာကြည့်ပေါ့မနေ့ဖန်ဆိုရင်သံဃာတင်ဝဲစတော့ငါအခုမှသောတာပန်မရှိတယ်မဖြစ်ဘူးလုံးမဖြစ်မှာရှင်ဗျာဝိရိယလွန်လို့မရဘူးဆိုမှန်တယ်လေအခုဝိရိယရှိနေလို့လားလွန်လို့မရဘူးတဲ့အမဲလောက်တော့မလုပ်သေးပဲနဲ့လောက်ပါလောက်ပြီးမှလွန်လို့မရတာလေမလောက်ပဲနဲ့ဝိရိယဘလို့လူရဘလို့လူရမသိဘူးအဲ့ဒါလားဝိရိယလွန်လို့မရဘူးလူတွေလောက်ပါမလွန်ပါနဲ့ရှန္ဒနာကြတော့ဂျွန်ထွက်သွားတာဟုတ်တယ်လေသူမှအချင်းမရှိလို့ပါသူလည်းတနာတော့တနာပါတယ်သူလေးတရားချင်းနဲ့ဒါတော့သောတာပန်မရဘူးလူချင်းစောအားကြီးနေတာအဲ့ဒါဆင်ကျင်တယ်တဲ့ဟာဒီလိုတရားချင်းတာမှာတရားမရတာတရားရချင်းအကြောင်းမရှိလို့လားဆိုတော့မဟုတ်ဘူးပဲဘုရားပြောခဲ့တာအာနန္ဒာမင်းကလေသိတ်လှုပ်ရှုပ်တဲ့လူတွေရဒါကြောင့်မင်းကတရားတို့များသေးတာမင်းသားလေချင်းကြည့်လိုက်ချက်ချင်းရမှာဘုရားပြောခဲ့တာဟုတ်အဲ့ဒါဟာဟုတ်သားပဲဘုရားစကားဆိုနှခုမရှိဘူးတစ်ခုမှရှိမှာငါဘာများလူနေတယ်ဘာများလွန်နေတယ်လူတာကတတိလွန်တာကဝိရိယဟာမဟုတ်သေးဘူးဒါမှားနေတာဒါသူ့အနေနဲ့ကြည့်တာပေါ့နော်လောကီအကျိုးလောကုတ္တရာအကျိုးရှားတာကိုပြောပြတာနည်းနည်းလေး short ချပြီးတော့တတိကလိုက်တဲ့ခါမှာအိတ်တာလည်းမဟုတ်ဘူးထိုင်တာလည်းမဟုတ်ဘူးရက်တာလည်းမဟုတ်ဘူးလှဲတာလည်းမဟုတ်ဘူးဣရိယာပု၄ပါးတော့ရတာဖြစ်တယ်ဒါဝိရိယအကျိုးကိုရတာပြောတာနော်ဒီတိုင်းပဲဝမ်းမအောင်မြင်တဲ့ပုံကိုယ်တွေကပြင်းနေလို့အောင်မြင်တာမဟုတ်ဘူးချမ်းသာပုံကြီးမလို့ချမ်းသာလိုက်တာတဲ့ဘလောက်ထိအဲ့ဒီနေရာရောက်အောင်ကြိုးစားခဲ့တယ်ဘယ်ရာမှလွတ်လို့မရဘူးဒါကြောင့်မို့နံပါတ်1အပယ်ကြားနိုင်တဲ့ဘေးကိုဆင်ခြင်ပါပြင်းတဲ့ပုံကိုယ်တွေကုသိုလ်မလုပ်တဲ့အတွက်အပယ်သွားမှာအဲ့ဒီမှာငါမပါစေရဘူးနံပါတ်2ကြိုးစားရင်လောကီမှာလည်းအောင်မြင်တယ်လောကုတ္တရာမှာလည်းအောင်မြင်တယ်လို့အကျိုးကိုဆင်ခြင်ပါပြီးတော့တရားပိစိကဗုဒ္ဓမဟာတာဝကတော့ကျင့်တဲ့လမ်းစဉ်ကိုငါကျင့်တဲ့ဒီကျင့်ဟာပြင်းတဲ့ပုံကိုယ်တွေမကျင့်နိုင်တဲ့အကျင့်ဖြစ်တယ်လို့အကျင့်နဲ့ပတ်သက်ပြီးဆင်ခြင်ပါဟုတ်တယ်တရားပိစိကဗုဒ္ဓမဟာတာဝကဆိုတာကကပ္ပတသိမ့်ပေါ့နော်အဲ့ဒီပုံကိုယ်တွေကိလေသာကင်းစင်သွားတာပြင်းလို့မှမဟုတ်တာကျူးစားလို့လေ
ငါပြင်းနေငါမှရှိတဲ့ကိလေသာမပြောနဲ့သူများမှရှိတဲ့ကိလေသာတော့ငါစီရောက်လာအောင်ပြဿနာနော်ဒါကြောင့်မို့အကျင့်နဲ့ပတ်သက်ဆင်ခြင်ပါပြီးတော့လေးဒါကတော့ရဲ့ကောင်းမှုကိုအကျိုးကြည့်အောင်ပြုခြင်းအစွမ်းဖြစ်ဆွန်ကျေးဇူးကိုတုတ်ပြန်ပြီးပူဇော်ခြင်းဒါဆွန်တော့ပူဇော်တာဟောဒကာတွေကလေပြင်မဲ့ခံပြီးလှူလိုက်တာငါကြတော့ပြင်းနေတာဒါမျိုးလောက်ရဘူးဒါစင်ဒါဖုန်းနဲ့ဆိုင်တာလူတိုင်းနဲ့ဆိုင်တယ်မြတ်ထမင်းစားနေရတယ်တတိလောက်လောက်တာဆိုရင်သူထမင်းကိုစားနေတာပဲလေပြီးတော့လာအောင်မယ်ကိုကသာသမီဆိုရင်မိဘနဲ့ထမင်းစားနေရတယ်ကိုယ့်မိဘဆိုရင်ကိုလည်းအိုးနိုင်သူများထမင်းစားရမှာပဲဒါကြောင့်မို့ကိုယ်ကျွေးတဲ့ပုံကိုယ်တွေအကျိုးကျေးဇူးများပါစေပေါ့တေဝခိကဆရာတော်တွေဒီတိုင်းပဲဆွန်ကျေးဇူးပေါ့လေတော့ဆုံးခံနေတိုင်းကြွအဲ့ဒီရင်ကတား view site တာချမ်းသာတာလည်းမဟုတ်ဘူးဝက်ဒီလန်နေရအဲ့ဒါလည်းပဲကောင်းကောင်းလှူတာသူရဲ့တွေးထက်မှာပေါ့နော်ဆင်းရဲတာမှန်တယ်အိမ်သာမကောင်းတာစားစရာတော့ကောင်းနေလို့ငါ့ကိုကောင်းတာလှူတာဖြစ်မှာပေါ့ထမင်းချက်တဲ့နေရာတွေသူမဝင်ဘူးလေသူမှမသိတာတချို့ရှိရမလားနေရတာစုပ်ပေမဲ့တော့စားတာကောင်းကောင်းစားတာသူလည်းအဲ့လိုထင်တာကိုတရက်ကြတော့ဗျာဒကမရနေပြီးတော့သူသမီးမှားနေတာတဲ့သမီးရေငါတော့နေ့ကိုစောက်ဖို့ငါမှအချိန်မရှိတော့ဘူးငါထင်သွားခွေအောင်ငါနေ့ကိုလာတဲ့ဒီငါမှအချိန်မရှိတော့ဘူးအဲကြောင့်မို့နေ့ကိုလာရင်ဖို့ပေါ်ရရလေးချက်ထားတဲ့အင်းကိုလှူဆုံးကိုလှူဒါနဲ့အမေကဘာစားမှာတော့ငါတို့ကပူဇော်မလို့ပါဘူးမနေ့ကထမင်းချမ်းလေးကြံတယ်မှတ်လားအဲ့ဒီထမင်းချမ်းလေးကိုငါစားမှာပေါ့ညနေကျတော့ဘာစားမှာဒါလေးပို့ရင်ဒါလေးပဲစားမှာပေါ့ဒီတနန်းစာတစ်ခါချက်ထားတာကိုသုံးနန်းစားဖို့ဆိုစဉ်းစားတာကိုသူပြောတာကိုဆုံးခံကြွလာတဲ့ပုံရချအမလီငါထင်ထားတာကသူတို့မှရှိနေလို့လှူတဲ့ထင်တာကိုမရှိတဲ့ကြားတဲ့ကငါ့ကိုလှူနေတာမဖြစ်ချေဘူးဒီဒကမတွေကငါချင်းမြမှာဖြစ်မှာအဲ့ဒီတရားနာပြီးတော့ကိုလည်းအမရပေါ့ကိုလှူနေတဲ့ကကြီးခုဒီပါအဲ့ဒါနဲ့အကြောင်းပြန်သွားတာဆုံးခံမှုဒီဘုန်းကြီးငါကိလေသာမကင်းရင်သူတို့လှူတယ်ဆိုလူမခံတော့ဘူးအဲ့လိုစိတ်ဓာတ်ရှိလို့ရဟနာဖြစ်တာဆုံးခံချိန်မှာပြန်သွားတာဘာမှမကြောက်ဘူးပြန်လာရှင်းတာပြပြန်လာအဲ့ဒါနဲ့ကောင်မလေးထွက်လောင်းတော့ဗောဘယ်တော့ရင်းနှီးနေလဲမသိဘူးဒီဘုန်းကြီးနဲ့ဒီဒကမလည်းမျက်နှာမြင်တာနဲ့တန်သဘောပေါက်နေတယ်အာပါလှူလိုက်တယ်ညနေတက်ရောက်ရောသူ့မရတာအဲ့သမီးနေ့ကိုဆုံးခံကြွလာကိုဆိုတာနာစကားသာပြောတာနော်တကယ်ကိုရင်မဟုတ်ဘူးနေ့ကိုဆုံးခံကြွလာကြွတယ်မေနေ့ကိုမျက်နှာဘလို့နေတော့ကြည်နေဝင်းတောက်နေတာပဲငါသားရေးလေတရားရသွားပြီပဲဒီကမှလည်းမခေဘူးငါသားရေးတရားရသွားပြီပဲငါတို့တို့ရတာတန်ဖို့ရှိလိုက်တာအဲ့လိုပြောရင်တော့တခါရဲ့အာနာတယ်မနေ့ပြောတာလေကော့ပါဒါမဲ့အလကားတော့မစားပါဘူးဘယ်ဒီတိုင်းတော့အလကားမစားပါဘူးအိနာပရိဘောကအကျွေးတော့မယူပြောပြီးသားအကျွေးတော့မယူနိုင်ဘူးဘယ်နဲ့ဗျာပြောစရာအားလုံးကိုစွန့်ပြီးယူရတဲ့ဘဝအပယ်သွားမှဆိုမတန်အကျွေးတော့မယူဘူးဆွန်ကျေးဇူးပေါ့နော်အဲကြောင့်တကားတွေရဲ့ကောင်းမှုကိုအကျိုးကြည့်အောင်လုပ်ဖို့ဆိုရင်တရားကျင့်ရတယ်ဒီတိုင်းပဲမိဘရဲ့ကျေးဇူးကိုစန့်ကျင်တယ်ဆိုရင်စားစရာကျွေးတာတသက်မဟုတ်ဘူးလေဥဒ္ဒလည်းလောက်ရတယ်လေဒီတိုင်းပဲသာသမီကကိုကျွေးနေတယ်ဆိုရင်သာသမီကျွေးတာပိုတန်ဖို့ရှိအောင်မိဘတွေကတရားကျင့်ပေးရတယ်မေတ္တာပွားပေးရတယ်တီဗီရှိမှထိုင်ပြီးတော့တီဗီကြည့်ပေးဖို့မဟုတ်ဘူးဟုတ်ကိုတချို့မိဘတွေကလေသူတို့မွေးပြီးရင်ပြီးသွားပြီသူတို့ကျေးဇူးရှင်ကြီးတွေပေါ့အဲ့လိုနဲ့ပဲအပယ်ကြရတယ်အများကြီးကိုကျေးဇူးရှင်ထင်ပြီးတော့အပယ်ကြရတယ်တန်းစီနေတာပြလို့ရရင်တွားပြခြင်းနေတယ်နည်းနည်းအားနာဖို့ဒီတိုင်းပဲအလုံးသမားနဲ့အလုံးရှင်ကကိုအလုပ်ပြီးတော့ကိုမှထမင်းစားရတယ်ဒါကြောင့်မို့အလုံးရှင်ပိုကြည်ပွားအောင်ကိုကလည်းကုသိုလ်လုပ်ရတယ်အလုံးရှင်ဘက်ကလည်းပြန်စဉ်းစားကြည့်အလုံးသမားတွေစူးစမ်းပြီးလုပ်တာမို့လို့သူတို့တွေပုံမိုပြီးတော့ bonus ရဖို့အတွက်ကိုအောင်ဆက်ရတယ်ကျေးဇူးဆိုကင်းတဲ့လူမှမရှိပဲနဲ့အဲကြောင့်သူကဆွန့်တော့ပူဇော်ခြင်းလို့ပြောတာအဲဆိုပြင်းလို့မရဘူးတရားမထိုင်ခြင်းနဲ့ထိုင်ရမှာပဲစာမကျင့်ခြင်းနဲ့ကျင့်ရမှာပဲနော်ပြီးတော့နံပါတ်5မြတ်စွာဘုရားဟာဝိရရှိသူကို
တာချီမွန်တာပဲအချင်းမြတ်ကိုကျင့်ချင်းပြင်မြတ်စွာဘုရားကိုပူဇော်တာအမြတ်ဆုံးပူဇော်ခြင်းလို့ဆင်ခြင်ပါတယ်တရားကိုကျင့်တိုင်းကျင့်တိုင်းငါတို့ကျင့်တယ်လို့မထင်နဲ့ဘုရားအတွက်ကျင့်ပြတာလို့ထင်လိုက်ဟုတ်တယ်လေဘုရားကဝိရိယရှိတဲ့ပုဂ္ဂိုလ်ချီးကျူးတာဟုတ်တရားပြိဋိမံဆံဃာနီးမှာဘုရားကဆလကြိုပြီးပြောတာဟုတ်နောက်ဆုံးဆလမြတ်ဗုဒ္ဓဆိုချက်ခုမှာပေါ့နော်ကြိုပြောထားတော့လေလူမဲ့လူတွေကပညာဆင်ကြပေါ့လေအဲ့ဒီထဲမှာဘုန်းကြီးတွေပါတယ်ဘုန်းကြီးလည်းစုကြပေါ့ငါတို့ဟာတရားပြိဋိမံဆိုင်ပူဇော်ဖို့အတွက်မလုပ်မလဲစီဝေးလောက်တာအဲ့ဒီထဲမှာသံဃာဘုန်းကြီးသုံးပါမပါဘူးသုံးပါမပါတော့သံဃာစစ်လိုက်တော့လေသုံးပါလိုနေတာဒီသုံးပါဘယ်ရောက်နေတာဘုရားသွားလျှောက်တယ်ရှင်ဘုရားအရှင်ဘုရားကိုပူဇော်ဖို့နောက်ဆုံးပူဇော်ခြင်းနဲ့ပူဇော်ဖို့တည်းရောစီဝေးတဲ့ကမှာဒီသံဃာသုံးပါမပါဘူးတော်တော်ကိုနေနိုင်လွန်းတယ်ပေါ့အဲ့လိုပြောတဲ့ကမှာဘုရားနေပြီးတော့ခေါ်ကွာအဲ့ဆိုရင်တော့လာတယ်မင်းတို့ကသံဃာတွေပူဇော်ပွဲလုပ်ဖို့အတွက်ကြိုးစားတဲ့အခါမှာမင်းတို့မပါဘူးဆိုမှန်ပါတယ်ဗျာပြီးတော့မပါပါဘူးဘာဖြစ်လို့မပါတာတော့အောက်တစ်ချက်တော့ပြုတ်ပြစမ်းသုံးပါးစလုံးလျှောက်တယ်ရှင်ဗျာဘုရားတက်ဆိုပွင့်ဖို့အတွက်လောကမှာတားကြတာတဲ့ဘုရားနဲ့တွေ့ဖို့လည်းမလွယ်ဘူးဗျာဒါပေမဲ့အခုဘုရားကပေါ်ပွင့်ပြီးပွင့်လာတဲ့ဘုရားနောက်ဆုံးပြန်တော်မူတော့မှာပြိဋိမံစံတော့မှာဒီဘုရားကိုသူဟောတဲ့တရားနဲ့ကျေစုမဆန့်ရင်ကျေစုကြည်တယ်လို့တရားမထင်ဘူးဗျာဒါကြောင့်မို့တဲ့တရားနဲ့ကျေစုဆန့်ခြင်းလို့တရားကျင့်နေတာပါအဲ့မှာဘုရားသာဓုကွယ်သာဓုသာဓုငါဘုရားကိုပူဇော်တယ်ဆိုပြီးတော့ဖက်နဲ့ပူဇော်ရုံစီမိနဲ့ပူဇော်မှာပူဇော်တာအစစ်မဟုတ်ပါဘူးတရားနဲ့ပူဇော်မှာပူဇော်တာအစစ်ပါနော်ကျွန်တော်မျိုးတို့ဒီပြင်စရာအများကြီးကြံသေးတယ်ပန်းလေးကိုထိုးလိုက်ရုံနဲ့ပူဇော်ရောက်ပြီးတော့ထင်တာဒါတတ်တာပဲရှိတာဝိရိယမဟုတ်ဘူးအခုပြောနေတာဝိရိယဟုတ်ပြောရတာတို့အာပေါက်တယ်ဗမာတွေလေဒီတရားကိုငယ်လေးနဲ့သိပြီးတော့ကျင့်ခဲ့မယ်ဆိုဘယ်တော့ကောင်းလဲမသိဘူးတရားမရှိတာမဟုတ်တော့တရားရှိတယ်သိခြင်းစိတ်မရှိတာရဲ့ပြီးတော့ဟိုပြောတာမြန်တယ်မကောင်းဘူးနော်အဲ့ဒါကြောင့်ဘုရားချီးမွမ်းမှုကိုခံနေတယ်ဆိုရင်ဘုရားကိုပူဇော်ဖို့ကုသိုလ်လုပ်ရမယ်ပြီးတော့နံပါတ်6ငါဟာသူတော်ကောင်းတရားဆိုတဲ့မွန်မြတ်တဲ့အမွေကိုခံယူတဲ့သူအဲ့ဒီအမွေကိုခံယူတဲ့သူဟာပြည့်ပေါ်တန်နေတဲ့သူမဖြစ်သင့်ဘူးလို့သူတော်ကောင်းတရားဆိုတဲ့ဓမ္မအမွေကိုဓမ္မအမွေရဲ့မြင့်မြတ်ပုံကိုကြည့်ပြီးတော့ဆင်ခြင်ပြီးတော့ဝိရိယကိုတင်လို့ရတယ်ငါလူရမှာမဟုတ်တာလူကောင်းလေးဆိုတာပြင်းတာမဟုတ်ဘူးဗျအဲ့ဒီကပြည့်ချင်ပါလို့အဲ့ဒီရတော့အဲ့ဒီကပြည့်ချင်အိမ်နေလို့မရဘူးကျင့်ကိုကျင့်နေရတယ်ဒီတိုင်းပဲသူတော်ကောင်းဆိုတာဒီတိုင်းနေတာမှမဟုတ်ပဲねတရားကျင့်နေတာတရားကျင့်ဖို့ဆိုတရားမွေခံဖို့ဆိုပြင်းလို့မှမရတာဒါကိုယ်သတိပေးတာပေါ့နော်သူတော်ကောင်းတရားနဲ့ပြီးတော့နံပါတ်9အလင်းရောင်ဖြစ်တဲ့အမှတ်တညာကိုနှုံသွင်းတာအရိယာဘုတ်ပြောင်းလဲပေးတာလင်းပြမှာနေတာထိနာမေတာကိုပယ်ဖြောက်နိုင်တယ်တဲ့ဒါကြောင့်မို့ယောဂီတွေကလေတရားထိုင်တဲ့အခါမှာဒီစိမိန်ထိုင်တော့ပြင်းလာတတ်တယ်ကြာမထိုင်ပါနဲ့ဒီမကြီးအလင်းရောင်ဖြစ်တဲ့အမှတ်တညာကိုနှုံသွင်းတာလင်းလိုက်တာလို့ view site အဲဆိုရင်ပြင်းတဲ့စရာပျောက်သွားပြီပြီးတော့ထိုင်တာများရင်ထားပြီးလမ်းလျှောက်ပြင်းတာပျောက်သွားနိုင်မယ်ပြီးတော့အခန်းထဲမှာပဲအောင်းနေပါနဲ့ကိုယ်မြင်နေတဲ့သွားကြည့်အောင်ပြင်းတဲ့စရိတ်ပျောက်သွားမယ်ဒါကြောင့်ထိနာမေတာကိုပဲဖြောက်တန်ဒီပေါ့နော်အခုမဟုတ်ဘူးအဲ့ရနိုးလာတယ်မှောင်သေးတယ်အေးမှောင်မှာပေါ့လက်ကပေးထားတာကြီးနိုင်ကြီးတော့10နာရီရှိနေပြီမှောင်သေးတယ်တော့ခက်ပါတယ်ပြီးတော့နံပါတ်8ပြင်းတဲ့ပုံကိုရှောင်ပါပြင်းတဲ့ပုံကိုရှောင်ပါဆိုတာအဲ့တဲ့လူတက်ပြောတာမဟုတ်ဘူးနော်ကုသိုလ်လုပ်ချင်တဲ့စိတ်မရှိဘူးပြောမယ်ပါမယ်ဆိုရင်ဝိရိယတားကောင်းတယ်ဆိုပါစို့ဗျာဒီရှိုးဝဲရှိမယ်ဆိုရင်ထိတ်ကကိုလာခေါ်တယ်ဟာရှိုးဝဲကောင်းတယ်ဆိုပါစို့ဗျာသူတို့ရဲ့အခန်းဒီမလေးအသေးဆွဲတယ်ဆက်ဆန်းခန်းလိုက်ဆိုလားမသိပါဘူးသူတို့ပွဲဆိုရင်လေဟိုးနောက်ကရလို့မချင်မချမ်းဖြစ်နေကြတာအဲ့ဒါဝိရိယကောင်းတာမဟုတ်ဘူးနော်အာကုသိုလ်လုပ်တာကိုဝိရိယကောင်းတယ်မခေါ်ဘူးအောက်ဆင်းဖို့တဲ့တူးနေတာအခုကပြင်းတော့သူကိုရှောင်ကျင်ရင်းဆိုကုသိုလ်လုပ်ဖို့ကြတော့လေဟိုရွှေ့ဒီရွှေ့ညာရွှေ့
ကိုတရားပဲချင်းထန်နေကိစ္စမရှိပါဘူးမလေးဖျားပဲချင်းကြည့်ရှိကိုအဲ့လိုမျိုးအိပ်ပြောသွားတဲ့ညရင်မနေတော့အဲ့လိုမျိုးကိုယ်သလုံးမှာပြင်းတဲ့ပုဂ္ဂိုလ်ရှောင်းပါနော်တတိထားအောင်ပြီးတော့နံပါတ်9ဝိရိယရှိတဲ့သူကိုပြီးဝဲပါကိုယ်သလုံးတဲ့နေရာမှာအမြဲတမ်းလုံးတဲ့ပုဂ္ဂိုလ်ကိုကပြီးဝဲရတယ်သူကအမြဲတမ်းလုံးနေတော့ကိုကသူ့ကြည့်ပြီးတော့ကိုလည်းလှုပ်ချင်တာပေါ့အေးပေါ်လေလှုပ်ချင်တာပေါ့ဆိုကိုကထင်တာပေါ့တချို့မဟုတ်ဘူးဘလောက်ပဲခေါ်စင်ကြည်နေပြင်းတာလေးအကြောင်းခေါ်လည်းမလိုက်တင်နေဆိုလည်းမတက်အဲ့မျိုးရှိတယ်အော်မလို့ဘူးပြီးတော့နံပါတ်10တဲ့သမပဒံရဲ့အာနုဘောကိုဆင်ခြင်ပါသမပဒံ၄ပါးရှိတယ်ဖြစ်ပြီးသားအကုသိုလ်မိထားနိုင်ရမယ်မဖြစ်သေးတဲ့ကုသိုလ်မဖြစ်အောင်ထိမ့်သိမ့်နိုင်ရမယ်တစ်ချက်ပြီးတော့နံပါတ်3မဖြစ်သေးတဲ့ကုသိုလ်ကိုဖြစ်အောင်လုပ်ရမယ်ဖြစ်ပြီးသားကုသိုလ်လည်းပွားနေအောင်ကြိုးစားရမယ်ကိုယ်ပြန်စစ်ကြည့်လိုက်မဖြစ်သေးတဲ့ကုသိုလ်ပုညကိရိယာဝတ္ထု7နဲ့ကြည့်ဒါနလုပ်ပြီးသွားပြီပြီးတော့ပါဠိဒါနအမြဝေဘူးပြီးသွားပြီပါဒနုမောဒနာသာတို့ခေါ်ဘူးပြီးသွားပြီအဲ့မဲ့ပြန်စစ်ဒါနလောက်တာမှန်တယ်ငါကတဏှာပါတဲ့ဒါနလားပညာပါတဲ့ဒါနလားပြန်စစ်တကယ်လို့တဏှာပါတဲ့ဒါနပဲလုပ်ဖို့တယ်ပညာပါတဲ့ဒါနမလုပ်ဘူးရင်ပညာပါတဲ့ဒါနပြန်တော့သူကမလုပ်ဘူးတာလုပ်ခိုင်းတာလေဒီတိုင်းပဲပဋိဒါနအမြဝေတဲ့အခါမှာအရင်ကတော့လေခက်တီတီပဲရေကွက်ကန်ဆိုကန်လိုက်တာပဲအမြဝေဆိုဝေးလိုက်တာပဲမေတ္တာပါရဲ့လားသမာဓိပါရဲ့လားပြန်ကြည့်မေတ္တာကသူများကိုအေးချမ်းစေခြင်းတာကရုဏာကြတော့သူများကိုကုသိုလ်ရစေခြင်းတာဒီစိတ်တွေရှိခဲ့ဘူးလားပြန်စစ်ရတယ်မရှိဘဲနဲ့အမြဝေဖူးတယ်ဆိုရင်ရှိပြီးတော့အမြဝေတော့ကြိုးစားပြီးတော့သာဓုခေါ်တာအားလုံးကြားကြတယ်များမြယူတော့မကြောက်သာဓုတတိဆိုတဲ့သာဓုပဲဘာဖြစ်လို့ငါသာဓုခေါ်တာလဲငါမှအိတ်တန်ကင်းလို့သာဓုခေါ်တာလားသို့မဟုတ်နားကကြားလို့သာဓုခေါ်တာလားပြန်စစ်ကြည့်ဒါမဲ့တော်တော်များများကလေအမြယူတော့မကြောက်သာဓုခေါ်ထားလိုက်တာပဲအိုးသူ့မှလေမစ္စယမရှိလို့ဒါနလုံနိုင်တာငါကအိတ်တန်မရှိလို့သာဓုခေါ်နိုင်တာစစ်မိရလားမစစ်မိရင်ပြန်စစ်ဒါနပြီးတော့သီလ၅ပါးသီလကိုလုံအောင်ထင်မှုတယ်အနေရလဲအနေလာတယ်ရင်းနေကြည့်ရင်ငါ10လောက်ပဲနိုင်တယ်ဆိုနောက်ထပ်10ရက်ထပ်တိုးမယ်လောက်ဘူးအောင်ပြီးတော့အပ္ပစာသူကလေးစားတာပြောတာငါကလေလေးစားစရာကောင်းတဲ့ပုဂ္ဂိုလ်ပဲလေးစားခဲ့တာလားလေးစားစရာမကောင်းတဲ့ပုဂ္ဂိုလ်ရောလေးစားခဲ့ဘူးလားမေးကြည့်လူတွေကလေးစားစရာကောင်းတဲ့ပုဂ္ဂိုလ်မှလေးစားတာလေးစားစေခြင်းလေးစားအောင်နေလေတဲ့လေးစားတဲ့ဆရာကိုမှရှိတာအပ္ပစာတော့ကိုမှရှိတာအဲ့ဒါဘာကြောင့်လဲမာနကင်းမှလေးစားတတ်တာမာနကျင့်မလေးစားဘူးလူပြောတော့တုံးခဲဆိုစကားမျိုးဒါကြောင့်မို့ငါကလူတန်းကိုလေးစားခဲ့တာဒီမာနကင်းစွာနဲ့လေးစားခဲ့တာလားသို့မဟုတ်ရိုးရာတိုင်းလုပ်ခဲ့တာလားပြန်မေးကြည့်ရိုးရာတိုင်းလုပ်တဲ့ဆိုရင်မာနကိုပြန်ဆင်ခြင်တော့မာနကင်းကျင်တဲ့ဆန္ဒနဲ့ငါကလေးစားခဲ့တာပြီးတော့ဝေယဝိဆဆိုတာကတမစီလက်တာလည်းဝေဝိဆပဲပကံကူးစက်တာလည်းဝေယဝိဆပဲသူများအလှူသွားတဲ့အခါတိုင်းမှာသူများမလုပ်တဲ့အလုပ်တွေကိုငါလိုက်လုပ်မိလားလုပ်မိပြီဆိုရင်လုပ်တော့လုပ်မိတယ်ဆိုရင်ထပ်လုပ်ဒါပေမဲ့အလှူသွားတဲ့အခါမှာတော်တော်များများကတော့ပကံစေးတဲ့နေရာမရောက်ကြဘူးစေးမဲ့ပကံကိုတော့ပုံပေးခဲ့တယ်ပမာဆိုရင်စားတဲ့စပွဲပုံမှာအဲ့ဒါဝေဝိဆမဟုတ်ဘူးဒါကြောင့်မို့အလှူသွားတဲ့အခါတိုင်းကြောင်းသွားတဲ့အခါတိုင်းဖျားသွားတဲ့အခါတိုင်းမှာငါဘာဝေယဝိဆလုပ်ခဲ့ဘူးလေလုပ်ခွင့်ရင်ထပ်လုပ်ပြီးတော့သမထဝိပဿနာသမထတော့များပါတယ်ပွားများတာသမထကတော့40တက်ကတပါးပါပေါ့ဝိပဿနာဆိုတာနာနဲ့ရုပ်ကိုခွဲခြားပြီးသိတာလုပ်ဖို့လားမလုပ်ခွင့်လုပ်ပါလုပ်ခွင့်ထပ်လုပ်ပြီးတော့ဓမ္မတဝနာတရားကိုနာခဲ့ဖို့တယ်နားရှိလို့နာတာလားနှောင်းသားရှိလို့နာတာလားသိကြည့်ပါများတော့ပြန်နားရှိလို့နားတယ်ဖွင့်ထားတာဦးဇင်းတို့ကိုသင်ထားတဲ့သင်ခန်းစာကိုလည်းပဲ state ထုတ်ထားတာရှိတာဟုတ်
ယူသွားကြတာပဲသူတို့မျက်နှာပူတယ်ဗျသူတို့လည်းကြုံပူတာကိုဆုံးမကြွားတဲ့အခါမှာစကိုင်းနယ်ဆိုတာကြီးရှိတာကိုအခုစကိုင်းနယ်သိစိတ်မပြေတော့လိုင်းနေမနေဘူးပြုတ်သွားတာဈေးလည်းမလျှော့ဒီတိုင်းကြုံလို့နေပြောတာဒကမတရားပြောဘူးလေဘုန်းကြီးတွေကမကျင်တတ်တာများရင်ပလင်ပေါ်တက်ပြီးတော့ပြောတယ်ဟုတ်မှာပဲမကျင်တတ်တာများပလင်ပေါ်တက်ပြီးတော့ဓမ္မတဝနာဘာကမျက်နှာပူတာလဲဆိုတော့ဥစ္စာဆုံးခံကြွားတဲ့အခါမှာစကိုင်းနေနေတာနာတာကိုသူတို့လေဘုန်းကြီးကိုအာရဒီနေ့ဖွင့်ထားတာဘုန်းကြီးဟောရှာတယ်အဲ့ထဲနေတော့ဟောနေတာဟိုသူဟောနေလို့လေဒီလိုတမစ်စီလေးလဲတာပဲအဲ့ကြမှာဖုန်းလိုက်ပါလို့ငါတရားနာနေတာလေအိုးဘုန်းကြီးအာညောင်းအဲ့ဒါမျိုးဦးစင်းနဲ့အဲ့လိုပဲဖြစ်မှာပဲဝယ်သွားကြယူသွားကြဖွင့်ထားတယ်ဘာလို့တရားနာတယ်အဲ့လိုမရဘူးဓမ္မတဝနာဆိုတာကလိုချင်တဲ့စိတ်နဲ့အခုဝိရိယပြောတာကိုဝိရိယစိုက်ပါဒီထဲကဟောတဲ့တရားထဲမှာငါမသိတာပါရှိတယ်ငါသိတာတော့ပါရှိတယ်မသိတာတွေသိလာမယ်သိတာတွေကျင့်နိုင်ရမယ်ဓမ္မဒါဓမ္မတဝနာပြီးတော့ဓမ္မဒေသနာတရားကိုပြောတဲ့အခါမှာတကယ်ရစေခြင်းတဲ့စေတနာနဲ့ပြောခဲ့တာလားသို့မဟုတ်ငါသိတယ်လို့ပြောခဲ့တာလားသိကြည့်ရစေခြင်းတဲ့ဆန္ဒနဲ့ပြီးမှာပြီးတော့ဒိဋ္ဌိစုကံမှာဘယ်လိုမေးဘူးလားလက္ခဏာကြည့်ဘူးလားပြီးတော့ဖះကိုရွှေကပ်ဘူးလားဖះကောင်းကိုကြည်လောင်ဘူးလားဖះကိုပန်းကုန်းဆုပ်ဘူးလားမေးကြည့်မလုပ်နဲ့တော့ဘတော်မှမလုပ်နဲ့ပန်းလူတာတောင်မှငါဖះကိုအမှန်တကယ်ပူဇော်ရမရောက်သေးဘူးတဲ့အမှန်တကယ်ပြောတာနော်ဒါနာလောက်တာတော့ဟုတ်တယ်ဒါဆိုဒိဋ္ဌိစုကံမဆိုတာအမှန်လောက်တာမဟုတ်အမှန်ပဲလောက်တယ်ပြန်မေးကြည့်ပါလောက်ခဲ့ဖို့ရင်မဟုတ်တာလောက်ခဲ့ဖို့ရင်မလုပ်ပါနဲ့တော့ဟုတ်တာလောက်ခဲ့ဖို့ရင်ဆက်လုပ်ပါဒါပုံညာကိရိယာဝတ္ထု7ပါပေါ့နော်ဒါပြန်စစ်ကြည့်တာရှိနေရင်ဆက်ပါမရှိရင်ဖြစ်အောင်လုပ်ပါဒါသမ္မပဒံပဲဒါကြောင့်မို့မလုပ်ဖို့တဲ့ကုသိုလ်လုပ်ရမယ်လုပ်ဖို့တဲ့ကုသိုလ်ဆက်လုပ်ရမယ်ပြီးတော့7ဝိရိယတန်ဖိုးစင်နဲ့စိတ်ညွှန်ချခြင်းငါဝိရိယစိုက်မှဖြစ်မယ်လို့အာယုံစိုက်ပါနော်ဒါဝိရိယကောင်းခြင်းအကြောင်း7ပါးဘယ်ဟာရောနေတဲ့ကိုကိုပြန်ကြည့်ကြောလို့တော့မရဘူးနော်ဝိရိယပြင်းတဲ့ပုဂ္ဂိုလ်တရားပါပိဿုပံမှာဖြစ်တန္တရာမှာဖြစ်ကြီးပွားတိုးတဲ့ပုဂ္ဂိုလ်မရှိဘူးပြောမှာပေါ့ရှင်ဘုရားတူချိုသားသမီးတွေဘာမှလုံးစရာမလိုပဲနဲ့ချမ်းသာနေတာအဲ့ဒါတဏ္ဍစားနေကုသလုံးမှာပြင်းနေတာနောက်ထပ်ချမ်းသာမှာမဟုတ်ဘူးဝိသကအပြောင်းပြောတာကိုရောက်ခမကြီးကိုမိဂါရဆိုတဲ့တိမိစ္ဆာယူထားတာသူကိုးကွယ်တာကအာစေလကတကတုံးတဲ့အဝတ်မိုးသူတို့ရဲ့အတွေ့အထဲမှာအဝတ်မိုးတာကိုကကိလေသာကင်းစင်နေတာအဲ့ဒီအဖိုးကြီးလေခွေးတွေကြောင့်လေတစ်ခါမှမတွေ့ဘူးလားမသိခွေးတွေကြောင့်လေဘယ်မှာဝတ်လို့လဲမိုးဘူးလေကျွဲတွေနားလေမိုးဘူးအဲ့ဒါကိုကိုးကွယ်တာအဝတ်မိုးတာတဲ့ကိလေသာကင်းစင်တော့လူရှိမှပြရဲတာပေါ့လေဒီလိုကတင်းတင်းဖန်ဖန်ကိုးကွယ်တာဝိသခါကခွန်နေတဲ့သမီးနဲ့သောတာပန်ဖြစ်နေတာဒါပေမဲ့ဗျာလာတောင်းတဲ့သူရှိတော့လဲပေးရတာပေါ့ဝိသခါတဲ့16နှစ်ရောက်တဲ့အခါမှာမိဂါရမှာလည်းပဲပုံနာဝရဏဆိုတဲ့သားလေးတယောက်ရှိတယ်သူသားလည်းချောတာကိုချမ်းနဲ့ချမ်းသာတယ်တော်တော်ချမ်းသာတာဘာသာမဲ့ပဲလေဘာသာမဲ့မချမ်းသာမဟုတ်ဘူးချမ်းသာတာပဲမညံပုံညံရအောင်ကျင့်ပူးရင်ဘာသာမဲ့ဖြစ်မှာပေါ့ဒါနဲ့ဗျာသူသားကိုပြောလို့မရတာနဲ့သူရဲ့သားကဒီလောက်တော့ဖြစ်တယ်ရောအဖေသူကဗရင်ဆရာတရားကိုခိုင်းတာလေရမင်းရုံပြီတိတ်လှတာပဲလေဒီရုပ်နဲ့တူတဲ့လူတွေ့ရင်ယူမယ်ဗျာအဲ့ဒါငါကတော့ကံကောင်းထဲမှာပါတော့တယ်ပုံနှံရှေ့ရောက်ကိုခိုင်းလိုက်တာရော့မင်းတို့တန်ညစ်ပေးမယ်ဒီရှိုးနဲ့တူတဲ့အမျိုးသမီးသွားရှာတာနိုင်ငံနဲ့မတွေ့ဘူးတွေ့မယ်တွေ့တော့လေဗျာလွယ်ကူပဲဗျာမြို့သမီး900နဲ့ရေချိုးဆင်းလာတဲ့ဝိသခါပါတွေ့တယ်အဲ့မှာကျမတရားကကျမဆိုဝိသခါလို့တွေ့တဲ့လူမြို့သမီးပေါ့နော်ရွှေရုံးလေးကိုထားရတာဟိုဘက်လက်တဲ့ချိန်မှာပေါ့နော်အဲ့ဒါနဲ့ရှာလို့မတွေ့လို့လက်မှန်ချပြီးတော့ရွှေရုံးကိုထားရတဲ့ပုံသားတွေပေါ့နော်အဲ့မှာကျမတရားကိုလာပြီးတော့သခင်မဘာဖြစ်လို့ရက်နေတာလဲဆို
မှတော့သွားရိုက်တာဟဲ့ရွှေရုပ်ကိုသူရဲ့တခင်မဝိသခာနဲ့မှားတာအဲ့ဒါနဲ့ပုံလိုက်ပျော်သွားတာဟဲ့ထူဆန်းလိုက်တာဒီရွှေရုပ်နဲ့တူတဲ့မရှိလားဆိုရှိတာပေါ့ဒီရွှေရုပ်ကအသက်ရှိတာမဟုတ်ဘူးကျမတို့အရှင်သခင်ဆိုရင်ဒီရွှေနဲ့လှတယ်ပေါ့သွားကြည့်တဲ့ချိန်မိုးရွာတာနဲ့ကြုံညမိုးရွာတာနဲ့ကြုံတော့ကျန်တဲ့အမျိုးသမီး900ကပြေးကြတာဝိသခာမပြေးဘူးပြေးစေပဲလမ်းလျှောက်တာဝိသခာကြည့်လိုက်တာလေကောင်းချင်း9ပြန်မှာ4ပြန်တွေ့တယ်အယိုးကြီးကောင်းချင်းမတွေ့ဘူးအယိုးဆိုတာသွားမှာသွားပဲကြည့်ရမှာလေဒီယိုးဖောက်ထုတ်လို့မရတာအိုမမအိုသေးတာဟုတ်အဲ့ဒါနဲ့ဒီကောင်မလေးတော့စကားပြောမှဖြစ်မယ်စကားပြောမှသွားမြင်မှာအဲ့ဒါနဲ့ဒီပုံနှမ်းလေးတွေတော့သွားပြောတာပေါ့ဒီကောင်မလေးတော်တော်ပြင်းတာပဲသူများရဲ့ယေရှုမှာဆိုလို့ပြေးနေကြတာလေမင်းကဘာဖြစ်လို့မပြေးတာတော့ကျမပြေးလို့မရဘူးတဲ့မျိုးသမီးရဲ့ဘဝဆိုတာရောင်းကုန်တစ်ခုမှတ်ထားကြနော်အဲ့ဒါမှပါတာပြောတာပါရောင်းကုန်တစ်ခုတဲ့သူများကဝယ်တဲ့အခါမှာကျိုးပင့်နေရင်အဲ့ပစ္စည်းဘယ်သူမှမဝယ်ဘူးတဲ့ကျမလည်းဒီတိုင်းပဲတဲ့ကျိုးနေကြည့်ပါလားရောင်းမဲ့ပစ္စည်းကဘယ်တန်ဖို့ရှိတော့မလဲရေဆိုတာလဲလို့ရတယ်ပြောမှာပေါ့ကျိုးတာဆက်လို့ရတယ်လို့မူရင်မဟုတ်တော့ဘူးဒါကြောင့်ကျမပြေးစရာမလိုဘူးဟာဒီကောင်မလေးပြောတာလဲသွတ်တယ်သွားကြည့်တော့လဲဟိုလှလိုက်တာအဲ့ဒါနဲ့ပြောတာပေါ့လေငါတို့ရဲ့တထေးရဲ့သားကရုံးနဲ့တူတဲ့လူတွေ့ရင်ယူမယ်လို့ပြောတယ်အဲ့ဒါကြောင့်သဘောတူမလားကျမနဲ့မဆိုင်ဘူးမိဘသွားပြောသူရဲ့ဖေကတနင်္စရာဟောပြောတော့သဘောတူတယ်ဗျာအခုခေတ်ဆိုတော့မလီဘာသာချိုင်းတယ်တော်သေးတယ်ဝိသကအိန္ဒိဒီမေဇိမဒေသမှာမွေးလို့ဗမာနိုင်ငံမှာမွေးတာမွေးရင်ကြောက်ကြတော့ရမှာပေါ့အဲ့ဒီစာပေကိုသင်တဲ့လူတွေပဲဗမာတွေကတစ်ဖက်ဆုံးရောက်နေတာတရားကိုကျင့်သူနဲ့မတရားကိုကျင့်သူကွဲတော်ကွဲဖို့လိုတယ်လေအဲ့ဒါဝိသကပါသွားတာပေါ့ဗျာနောက်ဆုံးတော့ကျောက်ကမစီရောက်သွားတော့ကျောက်ကမသဘောလေလဲရသေးတာအိုးဗျသူကတရားတရားတန်ခါကိုယ်ွယ်တဲ့ပုဂ္ဂိုလ်ကျောက်ကမကမိစ္ဆာတိတွေကိုယ်ွယ်တဲ့ပုဂ္ဂိုလ်ယတနာအဲ့နဲ့ထမင်းစားနဲ့နေရပေးရတာအိုးတရားကြတော့အရိယတန်ခါတွေလာပြီလို့သွားခေါ်ခိုင်းတာလေဝိသခါကိုအရိယတန်ခါဆိုသူပြောတာပေါ့ဒါကြည့်တော့ဟိုတရားမှပို့ထားအရှက်မရှိတဲ့ပုဂ္ဂိုလ်ကများအရိယတဲ့လို့ပြောတာဟိုကမကြည့်ဘူးအဲ့ဒါနဲ့အဲ့အရိယဆိုတဲ့ပုဂ္ဂိုလ်ကပြောတာပေါ့ဘလို့လဲနေချွေမှာငါတို့စော်ကားနေပါလားနှင်ချအဲ့လိုနှင်ချလို့မရသေးဘူးအပြစ်ရှာအောင်ပါဒီကြောက်ခမလည်းမပြောဘူးအဲ့ဒါနဲ့ဗျာတည်းကြတော့ဘုန်းကြီးတွေကဆောင်းမှကြွားတယ်ဝိသခါတရားနေဝိသခါပြောတာပေါ့ရှင်ဗျာကြောဆုံးပါဒီပြီးတော့ရဲ့ရောက်ခမတဏ္ဍစာကြီးအဟောင်းစာကြီးနာလာလီဒီပူကြီးနေငါအိမ်မော်ဆင်းတယ်ကျမပေါလုံးပဲစားတက်လာတာမဟုတ်ဘူးတဲ့တိုင်းမျိုးသမီးတွေကိုရမလိုက်ပါနဲ့တပန်းရှုံးပါတယ်ပြီးတော့ကိုမဘာမှမရှိရင်ညနေငရရပါတယ်နော်မျိုးသမီးတူကြီးကိုနာပေးတာဝိသကတုတ်တာကျမပေါလုံးပဲစားတက်လာတာမဟုတ်ဘူးတဲ့ကျမကိုနှင်ထုတ်ဖို့ရှင့်ပါမှုလို့လေခေါ်ကျမအိမ်မော်တက်လာတော့တတိ10အောင်နဲ့တက်လာတာဟောမာတယ်ဗျဝိသခါဟိုးဗျတုတ်တာပဲဖိုးရဟုတ်သားပဲတတိ10အောင်ခေါ်ရောတတိ10အောင်ခေါ်တဲ့ခါမှာပြောတာဗောငါ့ကိုစော်ကားတာများနေပြီအရိယာလာတော့လေအရိယာမဟုတ်ပြောပြီးတော့ငါ့ကိုလေအဟောင်းစားပြောတာဟောပြောတယ်ကျမကအဟောင်းစားလို့ပြောတာအတိတ်ကပါလာတဲ့ကုသိုလ်ကံကိုထိုင်စားနေတာအဲ့ဒါလူပြင်းတွေအနာဂတ်မှာရလာမယ့်ကျိုးကိုမျှော်ကိုတော့ကုသိုလ်မလုပ်ဘူးဒါကြောင့်ကျမကပြောတာအဟောင်းစားအခုခေတ်မှာဒီတိုင်းပဲအတိတ်ကပါလာတဲ့ကုသိုလ်ကံကိုလေဖြုံးနေကြတဲ့လူတွေကြီးပဲအဲ့ဒါလူပြင်းခေါ်တယ်ဒါကြောင့်မို့ဒီဘဝမှာဘလောက်ဆင်းရဲကုသိုလ်လုပ်နေရင်လူပြင်းမဟုတ်ဘူးဒါဝိရဒံဖို့ခြင်းဒီဘဝမှာဆင်းရဲတာမှန်တယ်လေဘယ်တော့မှကိုယ်ကလောက်ခမှမသိတာဒါနမလုပ်ခလို့မဟုတ်ဘူးနော်မလေးသန္တာတက်ရှောင်းလို့ဒါနမလုပ်ပြရဘဝမရှိဘူးခွေးတော်မှတို့တိုက်သေးတာဒါနမလုပ်တချို့ပြောတယ်ဒါနနဲခဲ့လို့ဘယ်ကလာဒါနနဲမှာတော့ဒါန
Nyara man me at the negelo. Lame was no the Yodan in Necamapa, no? City de Bains or she. Machino Lula Machis was a papian shimbo. Jimmy Akushin, Machino. We are Namozena, we are new border. Anamo, being a Bogoria, couldn't blow. And a balloon, I would load it. Tina made a Akudo. I could load a gamma, Tina made a Mapimbo. I know the name of Kawa, Payment of Matimbo. None at the other time, no, I die. Do no. I don't we are so that. But I'm wasn't a dweller, who the loaded Tamadora. I know D1 Dimia, now some people say. A Jina being a low D1 money, seeing it. Mabim Bandero, who the Lord of Piena Boama, seeing up Chivu. Dana Loma being Siema, Tila Salima being a pet Jama, Pauna Boama being Sandra Leoma. I know Dana Logo Lemabimane, Tila Saudi Lemabimane. Pauna Wago Lemabimane, to my taste on my Bioga, Uria Tambos and Waterkama. A pet Jack 9 days without being Toby, he loves it. Buddha, what are young Jibido? Dana did not bound and low by in it. Baby a pet Jama, Johnny, no, hold him, Jow Johnny. I'll be it. Majonet, low one Majonet, Moda Lodana Mo. Benevia, Moda Loda Boguna, baby a Bajama Majona. Moda Loda Boga, Pajama, Majonet. I'm a kudu settle. South Korea than was even now. The Aya Buddha Juda de Kama, do at that. The Yarigo, Yobianida, no? Dajamo, the Ago, Lilava, Lilabi, Sau, Jubil, Tadro Matabane. Kayagan, Wazigan, no can be Pito on, Chijanjo, Ato Java, Saudama, Padesago, Saudama Tabido, Kademo Dinara Mu, Sabo Dinam, Pissine, Leon Lotade, I did a go, a James down and no bar, no, I know they are chicken to the Yanni. Mimilo Yashi and Kalama. We are a Jugo, Neo Covido. Kuduri, Piano Java, Agudo, Miada Pogo T, a Pega Ruby Yausia Chow, Benyama, Mashiba, Dajamo, they are chicken to the Yanni, we are Jugo, Neo Covido. Tiamiago, Jinjago, Auto Java, Yago, Jinjago, Auto the Kamale, Tesaliba Mediago, Pine Chatting and Dimi and Javasi. Tesaliba Mediago, Pine Chatting and Dimi of Piasahi, Aria to Rogomia, Yama Puapit, Nate Bango, Plemianzwa, Yama Putanto to Rogomia, Chicha, Basi, Gom the day. Oda, Nandan, Sidan, Dejetu. Oda, Nandan, Sidan, Dejetu. Oda, Nandan, Sidan, Dejetu. Never been an Kuchama, Sechana Yamasi.